ကဲသူသူညီလေးမင်္ဂလာပါနော်ကဲကလူးစားပဲပါထိုးရတယ်ကောင်းကောင်းမပြရတယ်ဝနာကဲဝနာတော့ဝနာပါနော်အဝိမင်္ဂလာပါဟုတ်ကဲကိုရဲမင်္ဂလာပါနော်ထိုးကြီးပေါ့ပါဒါစီးကြီးပဲထားပါတရားဘူးရငါတို့ပြန်လို့တဲ့တော့ပါကဲဘာလို့ပါเออวัดมาปิ่นช้ามาเลยไล่ลุ่นน่ะมาม่าย้ายเนี่ยไม่มีสิมาม่าย้ายเนี่ยไม่มีสิก้าวตัวน่ะแชนเนลไล่มาตั้วเดียวเนาะไม่มีสิไม่ได้เลยมุมไม่อยากได้อีกล่ะไม่อยากบ่าวเนาะแชร์ไปไล่ไปเนาะโอเคมินสินด้วยเนาะเจตุดีมาเลยเนาะจนเนเน่ว่าสกาลิไม่เจอเนาะบีนี่นี่ชิมไปล่ะมั้งเนาะมาแล้วต้นใหญ่นอกกูเซตับกูช่องแล้วเจ้ามาเลยพ้าเนี่ยมอทอกาနောက်ဝင်နေလိမ့်68တည်းယူဟုတ်တယ်68တည်းယူဆိုတော့ရှင်းပါလိ40 400 400 400နော်3600 3600ဟိုပါဘာပြေခွေ3600ညညချင်းတို့ရွှေရှိနေတယ်ဟုတ်ပါဘာလို့မရဘာလဲကိုချင်ရောက်ဝင်ကျွန်တော်ကိုနားတော့မရဘာသာမားလို့မရဘာမပေးဘူးလေဘာမှတည်လို့မရဘူးနော်ရာယူပါအင်းမောက်ပါနဲ့ဘူးကမပြောသေးဘူးဟေးဒီရပါဟုတ်ပါဟုတ်ပါဘူးမင်းရဲ့လေမားကို4000ကြီးဩပါ4000ကြီး4000ကြီးလာဩပါဟုတ်မင်္ဂလာပါဗျာနော်ကြည့်ကြပါလို့ကျွန်တော်ကတော့အမှတ်မော်နိုင်လဲနားလည်ပြီးပါဗျာနော်ပွဲတဲ့ဆန်ရောက်နေပြီနော်တကယ်ကတော့တကယ်ကတော့မင်းရဲ့အားလုံးချောက်လေအားလုံးချောက်900ဆက်လို့လဲမင်းငါအကောက်နောက်ပြီမင်းကမယူဘူးစမတ်ဆန်ရာခိုင်နှုတ်ပြန်လိုက်တယ်တကယ်တော့မင်းပြောတယ်အမှရာခိုင်နှုတ်နဲ့နှိပ်ပြီးပါပြီ900ပဲပေးဟာလာဘာမမရိုင်းနေဘူးမလိုက်လွင်လာတယ်ကိုကျွန်တော်ဂျူးကြပါမယ်အဲ့ဒါတကယ်တော့တကယ်ရကြည့်ဦးဆက်သွားမှာအမှမရှုံးမရှိသေးဘူးဆူပါမှာလာတယ်ပြီးတော့ငါလေးငါတို့ရရတာဆိုတာကမင်းပြောတာပဲရရတာဆိုတာဖြင်းပြလိုက်ပြီနော်ဝင်ရပါတယ်ထားရဲ့ဖဲ့ပြီးရာယူပါကဲဆင်းရှစ်တောင်းပါနော်ကပလူးစားပဲထိုးလာတယ်ကောင်းကောင်းမပေးလာတယ်ဝနာဝနာတော့ဇုံနေဒီနေ့ဆွဲရတယ်နော်ကောင်းကောင်းပါတယ်ဟုတ်ကဲ့ပါစီရင်ဝေးရေနော်ဟုတ်ကဲ့ပါကဲ61ရောက်နော်မင်္ဂလာပါချစ်သူ61ရောက်နော်ဂျင်းညီလေးမင်္ဂလာပါနော်ငါးကောင်တွေလောက်တာဟုတ်ကဲ့ပါနော်လောက်ထားပါတယ်လို့နော်ကဲဒါပြီးတော့အရက်တော့မနော်အားလုံးချီရပါဟုတ်တယ်ပြီးပြီးပါဟုတ်ပါကိုဝေးတယောက်လည်းကွာချင်းဝဲကြည့်တော့အာရုံကြောက်တယ်လို့ညလေးဆိုရင်မင်္ဂလာပါနော်ဝေးလိုက်ပါဝေးလိုက်ပါဆက်တော့ဝေးလိုက်ပါဆက်ပါလေကြည့်ပြီစီသွားတော့ဝေးလိုက်ပါဟာပါလေကြည့်ပြီစီနေတဲ့ကျူပါဘိုင်းချင်းစေမင်္ဂလာပါတော့အားလုံးပဲကြည့်ပြီးတောက်ချင်းနေရအောင်မင်္ဂလာပါနော်မင်္ဂလာရှိတော့ညာကြလေးပါနော်ဘယ်တော့လဲတဲ့ဆယ်ရှစ်ပေါက်တဲ့စတိမင်ဝေးညီနေနော်ကပ်ဘူးဆယ်ရှစ်ပေါက်ပါတယ်နော်ကဲတော့ဟောဒီကြီးရဲ့ဝါသနာရှင်နေတယောက်ချင်းတိုင်းကျေးဇူးပါဗျာနော်ကျေးဇူးပါနော်မက်မွန်နိုင်လဲကျွန်တော်နားလဲပြီးပါဗျာနော်ချင်းမွေးတဲ့ဆန်ရောက်နေပြီပါဗျာဟုတ်ကဲ့ရှယ်ပေးတဲ့ကိုညီကြီးရေနော်ကျေးဇူးပါလို့ဟိုးကောင်းပါလေဗျာနော်ဟောပါကဲအမက်ကတော့လက်ဩပါနော်လက်ဩမှာဆက်ပြောရမယ်ဆိုရင်တော့နော်အားလုံးဆင်ပြေကြပါသေးတယ်မင်္ဂလာပါဦးသားဟုတ်ကဲ့ပါနော်ကပ်လူနိုင်ပါပါမြို့တော့ဟုတ်ကဲ့ပါအားကျပဲတော့လည်းဒီရတဲ့အေးနော်ဘာဖြစ်နေလဲခလာမြေကပ်လူနိုင်ပါဟုတ်ကဲ့ပါနော် MG MGထိုးရတယ်ကောင်းဝနာထုတ်ပေးထားတယ်ဝနာဝနာတော့ဝနာပါပဲเนาะလောလောဆယ်ကစားသမားတွေစူဖတ်မှုပိုင်းနဲ့စိတ်ရပိုင်းဆိုင်ရာဝနာတော့အမြင်ဆုံးမှာရှိနေတော့တွေ့ရတယ်เนาะအေးကောင်းကောင်းစားပေးပါအေးအီးပါဟေးကဲကောင်းကောင်းထိုးထားတယ်အဲဈေးကထုတ်ထားတယ်ကကြည်မပေးထားတယ်အေးကောင်းကောင်းဆယ်သွားတယ်เนาะเฮ้ยอย่าอุ๊ยปาดาเลยอย่าอุ๊ยเฮ้ยปาดาเลยเฮ้ยปาดาย่าล่ะบ่ออกกะแซ่ล่ะล่ะตัวคงพี่กันล่ะออกกะนี่กูออกกะย่าย่าอะไรย่าโอเคครับตั้งคงเอ้ยชื่อคือคุณเนี่ยคงแล้วไม่จอยย่าดิชื่อเราดิโหลแล้วคงไม่ย่าหรอกคงแล้วไม่จอยย่าดิคงจอยတော့ไม่ย่าหรอกอะลูกคงအောက်ခံစောတမဲရမယ်မကောနော်ဒီနေ့ကပ်ဘလူးစားတာလေထိုးရတယ်နော်ကကြီးစားပေးတွေကိုမြင်နေတဲ့ပိတ်တယ်ရတော့မင်္ဂလာပါဗျာနော်ရှိန်လေးနဲ့တူတယ်ဟုတ်ကဲ့ပါနော်အောက်အောက်ကခံရတာရတယ်ဟုတ်ကဲ့ပါနော်အောက်ကခံရတာရပါတယ်နော်အောက်ကခံပိုးသက်ခံနော်ဆောင်းမင်းရပါတယ်နော်
ကြားတာဗောတယ်ချူပူလာစီနော်ရပါတယ်ဟုတ်ကဲ့ပါနော်ကောင်းကဲ့ဈီးထုတ်ထားတယ်ကတ်မှတ်ထားတယ်ကဲ့ဩဝနာတော့နော်ဝနာတော့ဝနာတော့ဝနာပါပဲတဲ့နော်ကဲ့ကျွန်တော်ရဲ့ထင်ထင်သုံးသက်ချက်တွေကမလွဲပါဘူးနော်ဟုတ်နေတာဟုတ်နေပါဝနာကကောင်းကောင်းနဲ့တွဲယူချင်းကိုဆဲတာနော်တကယ်ပါစာပေတားရကောင်းတဲ့လူစားပါပဲဟုတ်ကဲ့ပါနော်အေးအားပါကဲ့အမကတော့1 လက်ပါထိုးထားတယ်ကောင်းကောင်းဈီးကွက်ထုတ်ထားတယ်သူ့သူကင်ထားတယ်ဈီးကွက်ဟိုဝနာနဲ့ဝနာနဲ့ဥစားတယ်ရေးမသိဘူးကဲအမကတော့လက်1ပါနော်စာပေတားရကောင်းတဲ့လူစားပါပဲဟုတ်ကဲ့ပါနော်တကယ်ကောင်းတဲ့ပွဲကောင်းတဲ့ပွဲပါနော်အေးအားပါကဲကကြီးစားပြပါကဲကကြီးထိုးထားတယ်ကောင်းကောင်းထုတ်ထားတယ်ဟိုကောင်းကောင်းမလာတယ်ဟိုလွယ်တော့မလွယ်ပါဘူးနော်လွယ်တော့မလွယ်ပါဘူးဟုတ်ပါတယ်ကျွန်တော်ဟောကျွန်တော်တို့စားတဲ့ငါးကြီးထဲမှာရေကူးညက်နဲ့ငါတစ်ကောင်းမှမပါပါဘူးနော်ဒီလေးရေသွားပြီလို့လူဖီရနဲ့ဆက်ခဲ့ပါလေကောင်းကောင်းစားပြပါခဏကောင်းချုပ်ပါမှာချီကောင်းမှာဒီကြားကြီးလေးဟုတ်ပါပြီကျွန်တော်မှားပေးထားတယ်ဈီးခွက်ဝနာနော်မိနိုင်တယ်နော်ကိုဘွေးဝမ်းဝမ်းနဲ့ကစားချင်တယ်စင်ကုန်တာမဟုတ်ပါဘူးရောကိုကစားချင်တယ်မဟုတ်ခဲ့ပါနော်လာကစားပါနော်ဝမ်းဝမ်းကစားလို့ရပါတယ်ကျွန်တော်နော်မြင်းမူလေးတစ်ချက်နေပါဘူးခဲအားလုံးပဲကြည့်တောက်ချင်းနေတယ်အားလုံးမင်္ဂလာပါနော်မင်္ဂလာရှိတော့ညာချင်းလေးပါလို့ကဲကကြီးစားပစ်ပါထိုးရတယ်ကဲကကြီးစားပစ်ကိုညင်ညင်နဲ့လူများနော်ဒီဘွေးဝင်ကြည့်သွားပါနော်နိုင်ပါဟောဝမ်းလက်ပါဟောဝမ်းလက်ပါမရဝမ်းလက်ကဲအမကတော့ဝမ်းလက်ပါနော်ဟဲ့ပါကဲကောင်းကောင်းစားပစ်ထိုးထားတယ်ဈီးထုတ်ထားတယ်ကက်မှားထားတယ်ဈီးကွက်ဟိုးအတူပဲပြောရတယ်နော်ဝိကဲကျေးဇူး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 ဈီးကျေးဇူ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 းဝနာတကယ်ကောင်းပါလေနော်ခကြီးဆယ်ရှိရှိသေးလားကျွန်တော်မေးပေးပါမယ်ကိုအောင်မေးနော်မရှိတော့ပါဘူးနော်ဆယ်ရှိမရှိတော့ပါဘူးလဲပဲဆိုရင်ယူပေးပါမယ်နော်လဲပဲဆိုရင်ဆယ်ရှိမရှိသေးပါဘူးခဲရလာကြီးဒီဘွဲကိုကြည့်နေတယ်ဆိုရင်နော်မစင်ညာကြီးစကားလာပြောပေးပါလို့နော်ထိုးထားတယ်ဈီးကွက်မပေးထားတယ်ခကြီးမပေးထားတယ်ဈီးကွက်အိုးခဲအမက်ကတော့လက်11မှာဟိုလက်ဝမ်းပါကဲကိုရံကုန်တော့က10ကိုပေးပြီနော်ဝမ်းပါကောင်းကောင်းဘက10ကိုလိုချင်ပြောပါကဲကောင်းကောင်းဘက10ကိုလိုချင်နော်ဟယ်လိုလေးလာလောက်လိုက်နော်ဟွာကဲ81ယောက်ဖြစ်သွားပြီနော်ကြီးကြီးဟုတ်ရော310တော့မင်းတို့လိုက်ကဟုတ်လိုက်ဟိုရုပ်ထိုးလိုလာနေနော်ဦးကြောင့်မင်္ဂလာပါနော်ကိုလာမေးမင်္ဂလာပါနော်ဟုတ်တယ်ဟုတ်တယ်ချီချီနေရအောင်ဘလူတွေလွတ်နေတယ်ကကြီးထိုးရတယ်ဝနာကောင်းပါတယ်နော်ဝနာကျွန်တော်ပြောတဲ့အတိုင်းပါပဲနော်ကဘလူနဲ့ဆိုရင်ဟုတ်ပါဘူးကောင်းကောင်းနဲ့ဆိုရင်ကောင်းတာပါနော်ဒီချင်းတွေကသူ့ရဲ့တကယ်ပါနော်ဦးကြောင့်မင်္ဂလာပါနော်ကျွန်တော်သုံးသက်ထားသလိုပါပဲနော်ဝနာကကောင်းကောင်းနဲ့ကိုကောင်းတာပါနော်ကဲကောင်းကောင်းစားပစ်ပါကောင်းကောင်းထိုးရတယ်ဈီးကွက်တော့ကင်တတ်မယ်နော်ဘာသာဖိုင်တာထဲမှာဝနအသာဆုံးဖြစ်နေတယ်ဟုတ်ကဲ့ပါနော်ဒါကတော့အခုလက်ရှိမှာတော့အဲ့လိုတော့ပြောလို့မရသေးဘူးနော်ကဲနေသူရမင်္ဂလာပါချစ်ပုံမင်္ဂလာပါနော်အားလုံးပဲမင်္ဂလာပါနော်မင်္ဂလာပေါင်းနဲ့ပြည့်စုံကြပါပြည့်စုံကြပါစေနော်ကဲကပလူးစားပစ်ပါထိုးရတယ်ကောင်းကောင်းမှပြထားတယ်ဝနာခရုဟိုကဲအမက်ကတော့ကြောင်းလိုက်ပါဟုတ်ကဲ့ပါနော်ဟုတ်ပါဘူးဘယ်ရှိရအောင်ဒီဘက်မှာဒီပြေရောမင်းဘယ်ပြေဒီကိစ္စကလာမလို့ဟောမင်း6ကျော်လာပါငါကြည့်နေမနေမနိုင်တက်ကတော့ဟုတ်ကဲ့ဟူးစားပါနော်အားလုံးပဲဟူးစားပါကျွန်တော်တော့လာပြီးတော့နော်တိုက်ခိုက်နေကြရနော်ကျွန်တော်လိုက်ကိုလူကြည့်နေတယ်ဟာပေါ့ပါကြီးပေါ့ပါတယ်ဝနာဟူးစား
Okay, ဟူးစားရနော်အားလုံးပဲဟူးစားရနော်ဟူးစားရနော်ဒီမှာဟူးစားဟွာရှိပါရနော်အဲဟူးစားပါရနော်အောင်စုံတို့မင်္ဂလာပါနော်ကဲရသာကြီးရေနော်မင်းကတော့ကန်ဆုံးမှတော့မိုးလိုက်လို့ရဖြစ်နေပြီနော်လက်ပါကဲအမကတော့2လက်ပါအဲမှာကြိုးတာပါတဲ့ဟုတ်ကဲ့ပါနော်ဘာမှတ်လဲဟုတ်ကဲ့ပါနော်အဲဝင်းဆိုရနော်ဘာမှတ်လဲဘာမှမမှတ်ပါဘူးနော်ထိုးရတယ်ကောင်းကောင်းဒီကွယ်သူကလိုကင်ထားတယ်နော်ဆဲဦးမှာပဲโอเคเซลวันน่ะဟုတ်တာโอเคကျွန်တော်မော်တော့เนาะဟူးစားဆိုတဲ့စကားလုံးကိုကျွန်တော်လောလောဆယ်မသုံးသေးဘူးเนาะသူကသူသုံးနေတာတော်တော်မိုက်ပါတယ်เนาะโอเค89ရောက်မင်္ဂလာပါเนาะအလုံးလန့်ရှယ်သေးလေးသေးကောတတိလက်သစ်သွားပြန်ပြီเนาะကိုကြီးရမနေ့ကခိုင်သွားတယ်ဟူးစားဟုတ်ကဲ့ဘယ်လိုကောင်းလဲကောင်းပါတယ်မခန့်တင်တော့ဘူးအဲဘယ်เนาะဒါပေမဲ့လည်းไตลูกขัดจ๋าล่ะพี่เลยเปียเนาะถ้าเล่นไปจ๋าผมเลยช่วยชมมาเลยเนาะโอเคอารมณ์แม่มิงลามิงลามาญีฮู้ซะบาเนาะโอเคบาเนาะฮู้ซะบาล่ะ18เปลี่ยนไปพี่เนาะดีบักก็18ไปบาเลยเนาะเราเปลี่ยนตีไปตุมาไปได้โตนานากูบาไม่เอานะกูไปพี่นะโกงๆนี่เรา18บันลีกูอยู่มาแล้วเราตะคาได้เมสเซนเจอร์ลาด้วยไล่เนาะเราตะคาได้ออไปไล่ไปมาสุดแล้วကျွန်တော်18ပေးပြီးသွားရင်တို့ကဘလောက်ယူမှလဲမေးတဲ့ခါကျကျွန်တော်ပြောရဖက်လို့ပါနော်ကဲအခုကကောင်းကောင်းတို့ဘက18ပြန်ပေးနေတယ်နော်ကဲကပလူစားပစ်ပါထိုးရတယ်ဝဏထုတ်ပေးရတယ်နော်ဝဏရိုက်ထားတယ်ဟိုးနော်ဝဏတော့ဗဒန်းချက်ပေါင်းရင်းနဲ့နှစ်ထင်းနဲ့ဝင်များပြီးတော့နော်ချက်တွေတည်လာပြီနော်ဘိုးဘိုးရကောင်းတယ်ဘိုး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 အမ18ရှိတယ်ဘယ်နဲ့လီရအောင်လဲပြောပေးမယ်ဒီမဲ့လို့ရှိရင်ကောင်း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 18ပြန်ပေးတယ်ယူမလားကဲကောင်းကောင်းတို့18ပြန်ပေးတယ်နော်ဘယ်လိုလဲဒါမှမဟုတ်ဘယ်နဲ့လီလဲတော့ကျွန်တော်မပြောသေးဘူးနော်ဘယ်လောက်ယူလဲမပြောသေးဘူးအော်ဝင်လာပြန်ပြီထူချောင်းပါနော်ဘယ်နဲ့ဆိုဘယ်နဲ့လီယူမလဲဒေါ်ရနီရဲ့ဟမ်ဘယ်နဲ့လီယူမလဲဘယ်နဲ့ဆက်ရှိဘူးကဲဆက်ရှိဆက်ရှိကဲဘယ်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 ဒီဘက်ပြန်လीဒီဘက်ပြန်လीငါလီမယ်ငါလီရမယ်ဆယ်လီရမယ်ဆယ်လီရမောင်းဆယ်လီရရပြီရတယ်ဘုံလို့ပြေးပြေးပါအေးပြေးပါဘယ်လိုပြလဲဘာတိမုံနေဘာဆယ်ပါနေပြီဘာမလုပ်မထက်ဘုံကပေါင်းနေဝင်လာငါဒီရကြည့်နေတာမေးကြည့်လိုက်ဘုံချင်းကြီးနေစားရတယ်မိုက်တယ်တဲ့အထိုးအတူတွေကြိုက်တယ်ဟုတ်ပါအထိုးတွေကြိုက်တယ်ဟုတ်ကဲ့ပါနော်အထိုးတွေရောမကြိုက်ပါနဲ့လို့နော်အယိုးတွေနဲ့အိမ်ညံသွားလိမ့်မယ်နော်ဘယ်ကွင်းလဲဒါအိုးရဲ့ BC ကိုလုံးရဲ့ကွင်းပါနော်ပူတာလေကောင်းကောင်းမပေးတာလေဝနာမကတ်ဘူးလေဟုတ်ပါတယ်နေစားတော့ရေနော်ကျွန်တော်အတင်းရလဲမကတ်ပါဘူးကျွန်တော်လည်းညနေချင်းနဲ့ဖြစ်နေတဲ့အတွက်ဒါနီနော်ရေပဲကြီးနေတယ်။ကဲဘူးဟုတ်တယ်ဒီမှာကျွန်တော်နေလိုက်တယ်။အေးတော့နော်။ကဲဘူး။အဲ့တော့ချီးနေပါ့မလဲ။တဲ့ပါ။ပေါင်ပေါင်ပါတဲ့။ပေါင်ပေါင်။ကိုကကွယ်နေရော။ကွယ်နေ။ရှိပါတော့ရအောင်။တိုင်ပါဦးဓမ္မလေး။ဟူကြပါ။ဟဲ့။ဟဲ့နော်။ရပါ။ဟဲ့။ဘယ်လိုဖိုက်တယ်လဲ။ကောင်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 ရဲ့ငါကြည့်တယ်မြင်တယ်လို့မိုးကြီးကလည်းလဲလဲလို့နောက်ဆုံးကွယ်လဲလဲကဲကျွန်တော်သုံးသပ်ထားလို့ပါပဲနော်ကပလူးကချက်တယ်ဒါပေမဲ့လွတ်စီမှာကောင်းကောင်းနဲ့ဝနာရဲ့အတွေ့ရနော်ကောင်းကောင်းနဲ့တွေ့ရင်ဝနာချင်းစဲတရားသာထွက်နေတယ်နော်အဲ့လိုတွေမှာသူတို့နှစ်ယောက်ကခြွေတက်ချိန်ပေါ့နော်သူတို့နှစ်ယောက်အောင်းနေရင်ပေါ့ဒါပါပဲနော်ဒီကမန်းရတာပေါ့အခုလည်းသူတို့မှာအခုမန်းထတာကောင်းကောင်းတို့ကကောင်းကောင်းမမမရှာတဲ့သူတယောက်ပဲမရှာတော့ဒုက္ခရောက်နေကြတယ်ဘယ်လိုမျိုးရောက်ကုန်မင်္ဂလာပါနော်ကဲကောင်းကောင်းခေါချိုးတက်သွားပြီနော်ကောင်းကောင်းခေါချိုးပါတယ်နော်အဲ့သူကမဖြစ်တော့ဘူးသူမလုံနိုင်တော့တက်နိုင်တယ်ဒီလုံနိုင်တယ်လားတက်ပြီဟေးပါပြီတက်ပြီလည်းနော်ဆက်လက်ဆက်လက်ပါဟုတ်ကဲ့ကိုကြီးနော်လက်ပါကောင်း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 အဲ့ဒီကြောင်းနေတာရှင်းတော့ကလေးတာတဲ့ဘာလို့တဲ့เนี่ยควยอ่ะเนี่ยชုံးน่ะแล้วดูกว่ามันคันได้แล้วกูจริงๆทุบก็ไม่รู้ดิมันไกลหนูเยอะมันก็เลยเลยเนี่ยเนาะตัวก็ไม่ไปบาอ่ะอะยินโนวีติติเลยไปล่ะโหกแกบาเนาะอะยินโนไม่ตีดอกบาอูเนาะอะยินโนบาได้ญีเลยบาได้บาได้บาได้ญีเลยบาได้
ဘာကင်းကြီးဆေးမှာမှတ်ပါပြီဟုတ်ကဲ့ပါဟုတ်ကဲ့ကျွန်တော်တို့ပဲရှိတော့ကြည်တော့ရှင်းပါလို့နော်6690 953ကလေချောချာ3969690 953ကဲကောင်းကောင်းစားပေးပါခေါချိုးတယ်နော်ခေါချိုးတော့ယူရလို့မရှိတော့ခိုးထားတယ်950 953ကကြီးမပေးတာဒီကွက်ဆဲမှာပဲဆဲမှာအမဲပါလေဆဲလာကို6690 9930ဒူးလန်းနဲ့မို့လို့1500ပါလားပြန်ပြန်ဆက်ပို့ပေးရတယ်နော်အသိန်းကိုလေးကိုကဲကကြီးစားပေးထိုးတာလေဟုတ်ကဲ့အကြီးကောင်းကောင်းမှားပေးတာမလို့ဟုတ်ကဲ့မလို့ကောင်းရတဲ့ပုံလေးပါဟုတ်ကဲ့ပါနော်ဆက်လစ်ပို့ဟိုကနာအားပေးနေပါလေဟုတ်ကဲ့ဥကြော်ရေကျွန်တော်ပြောလိုက်ပါပဲနော်ကဲအားလုံးချစ်ပါတယ်နော်ကကြီး90နေရအောင်ဆက်သွားပြီနော်ရှင်းပြတာလေဟူတာရေဂျူတာဟုတ်ကဲ့နော်ချေးစုပါလို့ဝင်းလူဘက်ကနေတာအေးသိမ့်ဆိုရင်နော်ဒီကွက်ရတော့နော်တကယ်ပါလို့ကကြီးမှပေးထားတယ်ဒီကွက်ဟိုနော်ဟူစားပါပဲအားလေးဗောဟိုသိမ့်ရောအေးအိပါဟေးဟူစားပါပဲဟုတ်ကဲ့ဟူစားပါပဲနော်ကဲကကြီးထိုးထားတယ်ကောင်းကောင်းအဲကောင်းကောင်းရဲ့အာသာချက်ကဘယ်ဖမ်းကြီးလဲနော်သူ့ရဲ့အာသာချက်ကဘယ်မှာလဲဘုံမော်တွေပြောပြပါအောင်နဲ့ဘုံမော်တွေကတော့နှိပ်ပါတယ်နော်လူရဲ့ဖုံးကန်တွေကြောင့်ဘုံကသွားကောင်းနေတာပါလေနော်နောက်တာနော်ကဲအားလုံးရှိပါတယ်နော်ကဲကောင်းကောင်းစားပြပါကောင်းကောင်းထိုးထားတယ်ဈီးကွက်ထိုးထားတယ်ကကြီးမပေးထားတယ်ဈီးကွက်ဆဲအောင်ပါပဲဟုတ်ကဲ့ဒီတပောက်ပဲရှိတယ်ဒီလေကြီးပဲထားပါပါတယ်那好像我忙了。干嘛呀？干嘛呀？干嘛呀？那好干了。妈呀！你那地呢？把路没。那干啥地啦？路，好干吧？喏，我等你到伊喏。啊，搞了喏，搞嘛嘞？你嘞，我呢？我呢？你是？路，我呢？不得嘛？အဲ့မလို့ကျန်းတယ်ဝင်းလာကျန်းတယ်ဒီလားဝနာကျန်းတယ်ဟာမကျန်းတယ်1 sip ပါကိုချင်းရေကျွန်တော်စက်ကနေနဲ့အာယုံရောက်နေလို့ပြန်နော်ဒါပေမဲ့လည်းပြေချစ်တဲ့သားလေးစီမီယံကြီးစုပြကြပါလို့ပဲမိသားရဲ့ခတ်ပါပြန်နော်ကဲကိုတက်ပါတယ်ကျွန်တော်ကျင်းတယ်အားလုံးလိုက်ရှယ်အသေးစိတ်ပါပြန်နော်ဒီကွက်ပေါ်ပဲဘူးဘာလို့ဟူးစားပါလို့ကဲဘက်ကဘက်ကအားလုံးပါဟေးကဲကပ္ပုစားပြီအစားကိုဝင်းနေကစောကြည့်တယ်တော့ဟုတ်ကဲ့အော်ထုတ်ပေးထားတယ်ကောင်းကောင်းဝနာဟိုဝင်းနေကစောကြည့်တယ်ဟုတ်ကဲ့ပါနော်ကိုကျော်ရေနော်ဝင်းနေကရောက်တဲ့နေရာမှာစောကြည့်ပါတယ်နော်ကျွန်တော်တို့ရုပ်ဆိုးတဲ့လူတွေဆက်လို့မဟုတ်ပါဗျာနော်ကျွန်တော်ကွဲကြည့်တာအာရုံရောက်နေပြီဗျာနော် 1 ဖြစ်ပါစစ် 1 ပါဗျာနော်ကောင်းကောင်းလို့6မဲ့ကပ္ပုစီကွက်တတ်မှတ်ပါဗျာနော်ကဲအမက်ကတော့1 sip ပါလုံးနေရတယ်အားကြီးပါဟေးထိုးရတယ်ကဘလူးကောင်းကောင်းမပေးထားတယ်ဝနာစစ်ဝနာဒီနောက်မှလည်းတယောက်អော်ပါတယ်ကဲအမက်ကတော့စစ်1ပါကူးစားရဲ့ပိတ်သက်ပါဟုတ်ကဲ့ကျေးဇူးတင်ပါတယ်နော်အခုလိုကျွန်တော်ရဲ့ကျွန်တော်ချစ်ပြီလို့เนาะကျွန်တော်လည်းချစ်ပါတယ်ကျွန်တော်ဟိုမလေးကဲကောင်းကောင်းစားပြပါကောင်းကောင်းထိုးထားတယ်ဈီးကွက်မပေးထားတယ်ကကြီးဟိုဘွားရယ်လင်းပြန်နေလားဟိုကိုကြီးမောင်းသွားတယ်ဝမ်းစစ်ပါဟိုတို့လောက်ပါဟိုတို့မလုံးနဲ့တင်ထားရင်မောင်းလို့ကြည့်မှာပါကျင်းလာတယ်တိတ်လာကြီးလာတယ်ဟုတ်တယ်ဗျာเนาะအမကလည်းနည်းနည်းကွာတော့ညလင်းစိုးဟူးစားဟုတ်ကဲ့ဟူးစားပေါက်သွားပြီเนาะအမကတော့2 sip ပါเนาะကဲအမကတော့2 sip ပါလို့เนาะကတရာပြေးလိုက်ကွာဟုတ်ကဲ့90เนาะနောက်တစ်ဆယ်ရောက်ပဲလို့တော့တယ်เนาะတရာနောက်ကိုဘိုးကြီးရဲ့ပေးလေး1 share ပေးကြပါဦးဗျာเนาะဘာရွှေမင်္ဂလာပါเนาะကဲကကြီးစားပြီးထိုးရမယ်ကကြီးထိုးလာတယ်ဂျာချင်းဝနာဖမ်းလာတယ်ခရုံကဲအမကတော့3 sip ပါလောက်လာကောင်လေးအမတ်တာနေကိုကြီးတန်အတန်ကိုကြီးတန်ကခေယောတန်ကြီးတန်ဘုတ်ပေါင်ကြီးနေနော်ကိုကဒီလိုပဲအားပေးပါတယ်နော်ခုလူလူအားပေးတာမတေရောပါအောင်နော်နံပါတ်ကစားသမားတွေလည်းခုခုပဲကစားသမားတွေဆိုရင်အရှုံးများတယ်ဒါပေမဲ့ခုလူပဲကိုအားပေးတာပါနော်က
တစ်ဖက်ကလည်းနိုင်နေကြမှာဒါပေမဲ့ခုလူတွေကိုနိုင်နေကြမှာနော်အားပြတာတော့ခုလူတွေကအားပြတာပါနော်အဲကစားဘက်တစ်ခုကလုံးလုံးမမရနော်ကိုယ်အရေးကြီးတဲ့အောင်ပဲအမှတ်ကရမှာလေနော်ငယ်အားလုံးဒီလောက်ပါနော်ဆက်ပြီးကျွန်တော်နဲ့အတူရှင်ကုန်လိုက်ကြပါဦးနော်ဖုန်းကြည့်သွားတာဖုန်းနဲ့ဆင်းလိုက်ဦးနဲ့ဖုန်းကြည့်သွားတာနော်ခြေလိုက်ဆိုဆင်းနေပြီလားနော်ခြေသွားပြီနော်ခြေတော့ရှင်းနေသွားပြီနော်ခြေချလိုက်သိပြီကဘလူးထိုးတာလေကောင်းကောင်းမပေးထားတဲ့3ပါ7 3ပါကဲမင်္ဂလာ7 3ပါမချော့တယ်ပါနဲ့တစ်ဖက်ကလူတွေဟုတ်ဟုတ်ကဲ့ပါနော်ကဲကောင်းကောင်းစားပြပါကောင်းကောင်းထိုးထားတယ်ကကြီးမပေးရတယ်ကိုစည်းပွက်ဟိုဘယ်ခွင်းလဲကိုညီညီအောင်ဒါတော့เนาะဒါတော့အုံးရိုက်ပစ္စည်းကကိုလုံးရဲ့ချင်းခွင်းပါเนาะ35မှတ်ကြည့်မှလမ်းမထောင်ပါဟဟုတ်ကဲ့ပါเนาะဆက်မကြလို့မို့ तू ကလမ်းရင်ကျွန်တော်လည်းဒီတိုင်းမကြအဲ့ကကြီးထိုးရတယ်လိုက်တိုင်းဖြစ်ကောင်းကောင်းမပေးရတယ်ကဲအမတ်ကတော့3 7ပါဘိုးကြီးရဲ့ညီလေးရုံမကြရင်လည်းဘယ်တော့ပြေးရမလဲညီကြီးကိုမျိုးကိုမျိုးဟုတ်ကဲ့နော်ဟုတ်ကဲ့ပါကျွန်တော်မကြတော့ပါဘူးနော်ဒီအခုလိုက်ပြီးတဲ့ဒီကျွန်တော်ရုပ်ကိုကျွန်တော်မကြတော့ပါဘူးနော်အားလုံးကျေးဇူးတင်ပါတယ်အခုလိုအားပေးလို့ထိုးထားတယ်ဟဲ့ကောင်းကောင်းမပေးရတယ်ဟူးသာကဲဟူးသာပါနော်အားလုံးပဲဘယ်တော့ကြီးလဲဒါအလေကြီး2000နော်ဘေးကြီးနဲ့မနေဘူးနော်ဒီကွဲတွေလည်းမာတော့သုံးပြရလိုက်။ဒီကမှ။ဒီမြင်လိုက်ကောင်းပါ့မယ်။အောင်ကြပါလေးပါ။ဟမ်။ဟဲ့ဟဲ့။ဟောင်းကြ။ဟောင်းကြ။ဒါလေဘုရား။ဝန်ထမ်းတွေဝန်ထမ်းပူတယ်။ဟောင်းကြ။ကဲကောင်းကောင်း10ခုရှိပါရဲ့နော်။ဒီဘက်ပါတယ်။ကိုကိုကြီးတက်တူတွေကခေါ်ရကြ။ဟုတ်ကဲ့ကျေးဇူးပါနော်။ချီပါလေအမြင်လေဒီလောက်ချီတော့ချင်းဒီလေဒီရမြင့်မှုလေရာယူပါဒီကျန်ဒီလိုဟိုနည်းနည်းခံတာမကြောင်းမကြောင်းနဲ့လှဲ့မယ်ကြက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 ်ပါလေခဲကကြီးစားပြပါကကြီးထိုးရတယ်ကောင်းကောင်းမပေးရတယ်ဝနာဘေးကောင်းတော့ကဲအမကတော့73ပါနော်ဟဲ့အယူပါတပည့်မတော်လို့ဟေးထိုးရတယ်ဇီးဘွက်မပေးရတယ်ကဘလူးဆယ်ပါကဲအမက37ပါနော်4မိုးပါနော်ကဲကဘလူးစားပြပါအေးယူပါဟေးဟိုရောက်ကြီးဟိုရောက်ဟိုရောက်ကဲကဘလူးထိုးရတယ်ကောင်းကောင်းမပေးရတယ်ဆယ်ဘီသတိပါကဲအမကတော့7 3ပါဦးတော်ကြပါအေးယူပါဟေးကဲကောင်းကောင်းစားပြပါကောင်းကောင်းထိုးလာတယ်ဇီးကွက်ထုတ်လာတယ်ကကြီးမပေးလာတယ်ဇီးကွက်ဟေးဆေးဝါးကောင်းဆုံးပဲကုရဟေးဒီကွက်တော့ဒီကွက်ကဲမင်္ဂလာ83ပါတာတာတာပါကောင်းကောင်းခေါ်ရရှိတယ်။ဟုတ်ကဲ့ကောင်းကောင်းခေါ်ရရှိတယ်နော်။ကောင်းကောင်းရေးအရာပါအဲ့နော်။အရာရေးအရာပါ။ဝဲဝဲအရာ။ဟာကြာဝဲအော်မယ်ကြာ။အဲ့ဒီအစီအစီအော်လိုက်တော့နော်။ကပ်ဖုံးဟာစဝတ်ဒီကတို့ခွန်
international discount တိုင်အောင်ပေးစမ်းနေပြန်လဲချိုးလိုက်တာတော့ကျွန်တော်တို့မပြတ်မဆင်းနဲ့ဆက်ပွဲပါကိုဘိုးကြီးပြောသလိုပါပဲနော်ကောင်းကောင်းနဲ့ဆက်သွားကောင်းလုံးပါလေဟုတ်ကဲ့ပါခင်ဗျာနော်ပါသားသူတော့နည်းနည်းတော့ကြာမယ်ခင်ဗျာနော်ဖုံးအားလေးတွေဖြည့်ထားပါနော်ကြည့်ရှုသူအားလုံး339ရောက်မင်္ဂလာပေါင်းတဲ့ခါကျတော့ကျေးဇူးပါတယ်ကြီးတယ်ကြီးတယ်ကြီးတယ်ကြည့်ရရင်ကောင်းပါလေကိုစည်းကွက်ဘယ်နှမလဲကိုကြီးကဲအမကတော့48ပါအေးအိပါဟေးဟုတ်ပါတယ်ခင်ဗျာနော်ကောင်းကောင်းကောင်းပါတယ်ဆယ်ချင်းနေနော်ကကြီးထိုးလာတယ်ဟေးထိုးသူလည်းကကြီးစားပြီးကုန်စားပြီးတရုံပေါက်သွားပြီခင်ဗျာနော်48ပါနော်48ပါခင်ဗျာခုန38ပဲရှိပါနော်ကိုရောင်ဖွဲ့အမြဲအားပေးနေပြန်ဟုတ်ကဲ့ပါကိုကြီးမင်္ဂလာပါခင်ဗျာနော်ကျေးဇူးတင်ပါတယ်ကျွန်တော်ဘေးနားမှာတော့ရှိနေတာတော့လှိုင်းသာသားပါခင်ဗျာနော်ဘိုးကြီးပဲဖြစ်ပါတယ်ဟူဇာပါကျွန်တော်ကတော့တာဂီတာသားပဲဖြစ်ပါတယ်ရှိနေရတယ်ထိုးရကောင်းပါနဲ့ကကြီးပိုက်မကျော်ပါဘူးခင်ဗျာနော်ကဲမင်္ဂလာ84ပါနော်ဆာမင်ချင်း84ပါခင်ဗျာနော်ဝင်တယ်အဲ့လာဝင်ရဒီဘက်တစ်ချမ်းဒီရဟိုမှာဖြစ်လို့မနေ့မိ6လုံးခွဲရမှာပူလာတယ်ချက်ထားတယ်ကောင်းတယ်ကပ်ဘလူးကောင်းမှနဲ့ကိုကြီးကွတ်နော်ကကြီးအားပေးနေတယ်တဲ့ကဲအမေတဲ့အစီဆော့အိုင်မှာအစီဆော့ပါညီနော်အဆပါနော်အဆအဆဆိုရင်ကောတော့ဆိုရင်ကောဟဲ့ problem ဖြစ်နေကပါတော့မှအချိန်ရရှိတယ်ဘယ်တော့မလုပ်ဘူးလဲဆော့အောင်လုပ်ရစာပင်တွေတော့ပေါ့ရဖြစ်နေတယ်ဘုံပဲဝေးပုတ်လိုက်ရေးရေးတန်းလာတော့ကောင်းနေချီတာကကြီးစုကြည်ကောင်းပဲတဲ့ခူးစားចောင်းသားတပည့်လားဟုတ်ပါတယ်ရာသပန်ចောင်းသားတပည့်ဖြစ်သွားတယ်ဗောနော်ခူးနေចောင်းသားရှုံးသွားတယ်နော်ဟုတ်ပါတယ်ပါပါတယ်အသက်ထွက်လာပြန်ပြီဟုတ်ပါတယ်အဲ့ဒါကျွန်တော်ထောက်ခံပါတယ်ခင်ဗျာနော်ဟုတ်ကဲ့ပါနော်ကကြီးအားပေးပေးပါနော်ကိုရံမြန်အားပေးနေတယ်ကိုရံကောင်ဖွဲ့ဟုတ်ကဲ့ပါခင်ဗျာနော်ရာသပန်တပည့်ပါကဲကောင်းကောင်းစားပေးပါခူးစားတော့ခူးနေရှုံးပြီရာသပန်တပည့်ဖြစ်သွားတာအမှန်ကန်ပါနော်ကျွန်တော်လည်းအဲ့ဒီ live ကိုကြည့်နေပါတယ်ခင်ဗျာနော်လာပါဦးလို့ပြောရတာ။ဟောင်းပါနဲ့။တိုင်းမောပါ။တိုင်းမောပါ။ဟာ။ဘနာ။ဘနာတပည့်ခေါ်မယ်။ဟုတ်ကဲ့ရတယ်။သူကလှုပ်ပစ်လိုက်ပြီ။အခုလိုမျိုးဝေရသွားရုံး။ဟာအချင်းချင်းတော့ဝနာမင်းတို့တစ္ဆာဖောက်သွားမင်းတို့ကမတိလိုက်ဘူး။တို့နှစ်ယောက်ကမင်းတို့ဖုန်းထဲမှာညှိထားပြီလား။တစ္ဆာဖောက်တာပေါ့မယ်။မင်းတွေကဘေးမှာထိုင်ပြီးတိုင်းတွေ့နေတာ။ဟုတ်ကဲ့။ဝနာကြားနေတော့လှုပ်လိုက်တယ်။ဖျောက်နော်ခြေလေးကလည်းရေထဲစင်းလို့မရဘူးတော့မိကြောင်းကလည်းကုန်းပေါ်တက်လို့မရဘူးတော့ပေါ့သူ့နေရာနဲ့သူပဲတော့ကမှအရင်တော်တဲ့လူတွေကမရှိဘူးသူ့နေရာနဲ့သူပဲမင်းတို့ချင်းမစဲချင်းမစဲကဲကပလူစားပဲပါလိမ့်မယ်နော်ကျွန်တော်ဖုန်းလာကပလူထိုးတာတဲ့ကောင်းကောင်းမပေးတာတဲ့ဝနာဟေးကကြီးမပေးတာတဲ့ဟေးအဲ့လိုတော့လုပ်တယ်အားဆိုင်မင်းဘာမှမပြောဘူးကဲမတော့ဖိုက်ပါသူကြီးကကဖယ်ချင်းတဲ့အနေနဲ့ဒီလိုက်ခံတာတက်တာပဲဆိုတာပါညီလေးအားပေးနေနော်အေးဆေးပါဟုတ်ပါဘူးညီမဖိုက်ဘူးဟဲ့ဘာကတော့ဖိုက်ပြောပါနော်ဖိုက်တိုင်းဖိုက်တာဒီဖိုက်တိုင်းကဲနော်ဟုတ်ပါနော်ဖိုက်တာနည်းနည်းညော့ပါအော်ကြီးကြီးတော့ကဲကပလူဘက်ကဘေးကြီးလိုချင်သူများဆက်သွယ်လာပါနော်ဖိုက်ပါ၁၈ပေးပါတယ်နော်မအိတ်ဖိုက်ကိုနော်အိတ်ဖိုက်ပါနော်ကဲအမကတော့8 5ပါအမကတော့3မှတ်မို့ပါနော်ကဲအရောက်90ဖြစ်သွားပြီနော်တရားကြည့်ကျွန်တော်နှုတ်ပြမယ်နော်ဟုတ်ကဲ့နော်ကျွန်တော်ထူရတယ်အခုတော့ရှင်းပေးရတယ်ကဲကြီးရှင်းမလေးပဲရှိပါရှင်းမလေးပဲရှိပါနော်တောင်းတော့ဘာစားမှာဘောနော်ကောင်းကောင်းအတွေ့အကြုံဘောနော်ကဲအမကတော့5ပါဆိုတာပါနော်အားလုံးအားပေးနေပါတယ်85ရောက်တယ်5ရောက်ကြပါပြီနော်နောက်15ရောက်ထပ်ချလာလိုက်နော်83ကြာကျွန်တော်နှုတ်ညံ့မယ်နော်ဟုတ်ပါတယ်နော်အဲ့တော့သူ့ကြိုက်ပါပဲနော်ဘောနော်8ပါတော့မင်္ဂလာ58ပါကဲအားလုံးကြည့်ကြည့်ရောက်ရှင်နေတယ်အားလုံးမင်္ဂလာပါတော့မင်္ဂလာရှိတော့ညချမ်းလေးပါတော့အားလုံးရဲ့ဆေးရုပ်ကိုကျွန်တော်ချက်လာပြီးတော့ကောင်းကျိုးလို့ဆန္ဒပြေပါကြပါစေနော်အားလုံးလည်းအဆင်ပြေကြပါစေနော်ဖြစ်ပါလေလို့ဥဒါပါလို့နော်အားလုံးကအားကြောင်းနေရတာအွန်လိုင်းကြည့်ဖို့မင်္ဂလာပါနော်ချင်းတော့ပါတယ်ကောင်းမင်္ဂလာမြန်မာနောက်ဆီရောက်နေပြီပေါ့ဗျာနမေသာမင်းချင်းတော့ပါတယ်ကောင်းကဲကကြီးစားပေးပါဘာမင်းတို့ကွဲကော FC ထဲမှာတမိတွေ့ဖို့တက်တက်ပေါ်လာတာကဲကကြီးထိုးမယ်နော်ဘယ်နေရာမှာလဲအသုံးမတည့်ဘူးစားရတဲ့နေရာပဲတလီဝေး
ခိုးထားတယ်ဟိုနော်အားရတော့ဝနာတော့ပါကွာဟေးဟိုးရဲနုမဲကြီးဟိုးရဲငါဒီကြောက်ပါလေဘူးစားဟုတ်ကဲ့ဟုတ်ကဲ့နုမမဲပါဘူးနော်ကျွန်တော်ရဲဒီသားရောနဲ့နုရောင်သားလေးဆောင်ရဲချစ်ဖို့ပါတယ်ခေါင်းကြီးဆောင်ရဲချစ်ဖို့ပါတယ်နော်ဒီတော့ဟုတ်ပါတယ်ကောင်းတယ်ဘူးလို့ဘယ်လိုလဲငါပြောကြပါကကြီးဟုတ်ကဲ့ပါနော်ကကြီးပဲကျွန်တော်လည်းအားပေးပါတယ်နော်ဘယ်ကစားသမားဆိုအားပေးပါတယ်ဟုတ်ကဲ့ကြီးကောင်းတယ်ဟုတ်ကဲ့ကြီးကောင်းပါတယ်နော်ကြီးကောင်းပါတယ်နော်ကဲအားလုံးချစ်ပါတယ်နော်ကြီးကောင်းပါလေကကြီးကနားတင်ကဲကဲကဲကကြီးဘက်ကရှိရင်ပြောနော်ဟိုဘဝနာဘက်ကရှိရင်ပြောနော်ကဲဝနာဘက်ကလိုချင်နေများဆက်လွယ်လာပါနော်ဘူးကြီးလိုတဲ့ဘူးကြီးကိုပြေးနေတယ်လားတော့အရင်နေနေပြီအော်ဒိုင်ချင်းပြူလာပြည့်ပြည့်ရှင်ရတာတော့ရှင်ပြလာတယ်မိုက်တယ်လာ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 လီဒီဘိုခေါ်လိုက်တာတော့မဟုတ်တော့သူဒိုင်မန့်ဘိုခေါ်တာပါနော်ဆရာချင်းနဲ့ဆရာရှုံးနေသွားတယ်အမမရှင်ဘောကတဲဘောရှိဦးကြီးရင်ဒါလို့ပြကောင်းငါလည်းတီချာရှုံးပြရင်ခွာဟုတ်တယ်ပါတယ်နော်ကျွန်တော်ပြောနေနော်ပြောတော့ဝါလုံးရောက်ပြီဝေဝါနဲ့ဝါနာတောင်းနော်တောင်းနော်ဝနာမရသေးဘူးနော်ချင်းကြီးလေးဝနာတောင်းပြီကဘလူးဘက်ကတော့ပြောပါနော်ချုပ်လေးနဲ့ဥစားဝမ်းဝမ်းတဲတရားတယ်မစော်ရုပ်ကြီးနေနော်အခုမနိုင်ကျွန်တော်မကလာရပါဘူးနော်ကိုပိုကြီးကဘာလဲမကလာရဘူးစာပေကိုပေးဆိုနေပါဆော့နေတော့မင်းအမြင်ကငါတို့မင်းမကသားယူတယ်မင်းကငါသားယူပဲပြောလိုက်ပြီးနေတာမင်းတော်တော်ပါကဲကကြီးဖိုက်နေဟုတ်ကဲ့ကကြီးဖိုက်တယ်ပါနော်ငါတို့ကိုဘိုးကြီးဒီကနေပြီးတော့ပါနော်ကဲကောင်းကောင်းဘက်ကဘေးချင်းရှိပါတယ်နော်ဆိတ်ပါဟုတ်ကဲ့ကဲမင်းကတော့အိတ်စစ်ပါကဲကျွန်တော်ရဲ့ဆိုင်နေတာဆိုမယ်ဟုတ်လားတဲ့ကဲကြီးရဲ့မင်းတို့ထက်အများကြီးဟွာကြီးအတူတနေရဟုတ်ကဲ့ပါလေတော့နော်ကိုုံးနဲ့ဟွာကြီးပါတယ်နော်ချင်းတားတဲ့ဟွာတော့ရှိပါတယ်နော်လူကမရှိဘူးเฮ้ดีกว่าก็တော့ดีกว่าเกยซ้อเลยเนาะหมองซี้ดีตะลงก็ตะเกยก้าวมาเลยเนาะโอเคดีลงก็ตะเกยดีกว่าก็ไม่ชี้ชู้ไว้ไม่นี่นะเนาะดีลงตัวตูดาดาอม้าบังไว้ตะมัดไปได้กันมาเนาะแล้วก็อากาศปวาดได้นี่ครับโอเคป่ะเนาะแคจีไฟติ้งโอเคป่ะครับโอเคป่ะเนาะฉิเมียอ่ะแหละหลูเด้มาครับฉิเมียโอเคป่ะเนาะโอเคอารมณ์มั้ยเนาะเสร็จแล้วอ้าไปได้จ้ะแคจีซ้าไปป่ะကဲကကြီးထိုးလာတယ်ကဘလူးသတားကြီးတို့ issue ပဲတဲ့ဟုတ်ကဲ့နောက်တော့ဖြစ်ရမှာပါနော်ညံ့မှာပါခင်ဗျာနော်ကဲမင်းကတော့အေးစစ်ပါတူးမိုးပါနော်ကောင်းကောင်းဘက်ကဘေးကြီးရှိပါတယ်နော်ကဲကောင်းကောင်းထိုးလာတယ်ထိုးလာတယ်ကောင်းတယ်နော်ထိုးလာတယ်နော်ညံ့လေးတွေတော့စာပဲစေကူဝနာစေကူဝနာဘက်ကဆိုညီလေးမရသေးဘူးနော်အားပေးနေပါလေဘိုးကြီးဟုတ်ကဲ့ပါနော်အားပေးအဲကိုကိုငတိတော်ရင်နော်ချစ်ပါတယ်နော်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်နော်ကျွန်တော်အရောက်တရာပြည်နော်ကျွန်တော်နှိုးတရာမယ်နော်ဘုရားမင်္ဂလာပါနော်98ရောက်နော်3ရောက်ပဲလူလို့ရတယ်ငါပြရတော့မယ်နော်နှိုးကြည့်ရပါဘယ်လိုကြည့်မင်းမင်းတဲ့မင်္ဂလာပါနော်ကဲအမေကတော့စစ်အိတ်ပါကကြီးထိုးထားတယ်ကောင်းကောင်းမပေးထားတယ်ဝနာဝီးရနော်အဲ့တော့ပြီးတယ်ခင်ပြပါတဲ့ခင်ရတော့ပြလို့မရအောင်နော်ခင်ပြလို့မရပါဘူးနော်နေအောင်မင်္ဂလာပါနော်ဥစကြိုးလေးတော့တက်တယ်ကွမုံမုံကြည့်ရတယ်ရာယူပါကဲဝနာစားပစ်ထိုးမယ်နော်အကြောင်းလဲတဲ့တရားကြော်ပြီးဟာတဲ့ဟုတ်ကဲ့ပါကကြီးတုံးတုံးတုံးဟုတ်ကဲ့နော်ကကြီးတုံးတုံးတုံးမှာဝနာခိုးတယ်နော်ပိုက်သေးကိုတန်းနေတာပဲအဲ့ပါကဲအမကတော့စစ်အိပ်ပါနော်ချင်းလုံးလေးပဲခွာမယ်96ရောက်ပါနော်ကိုလင်းဦးကဘယ်ပေးရလွှင့်တာကိုလင်းဦးကသူကရွှေချင်းလုံးလွှင့်မိတာပါနော်ကျွန်တော်ဘေးနားမှာ light screen အကြီးကြီးပဲနော်ရွှေချင်းလုံးရှိမယ်ကိုရံကုန် light ရှိမယ်ဟိုကကိုအောင်မွန်း light ရှိမယ်နော်ကျွန်တော်ရညနေချင်းတိုင်းပါဆိုရင်ကိုဘက်ကင်းနဲ့နောက်ထပ် light 4 light လောက်ရှိသေးတယ်နော်ကျွန်တော်ကအဲ့ကြားထဲမှာခလေးလေးပါလို့โอ้แกแม่งก็တော့8สิบาแกกางๆซ้ําไปเตียนโหมเนาะมาโรเยบูนี่บาเลยไปบ่าวบะเซ็ดนี่เลยช่วยนี่8สิบาเออเนี่ยๆไปอ่ะนี่แกแม่งก็တော့8สิบาบ่เลยบ่าวเนาะบะเซ็ดเนี่ยเนี่ยยาโหเปียวอ่ะบะเซ็ดก็เลยเนาะ
ยาบีจีเท่าไหร่เลยไม่เลยใส่กับโอเคดีกว่าตัวตุ๊กไก่เนาะดีกว่าชิบุยกันแล้วเนี่ยดีกว่าชิบุยกันแล้วเนี่ยดีกว่าปุ่มอะไรอ่ะไม่ดูอะไรรุ่นยิงวะเลยดีกว่ายิงวะเลยดีกว่าล้วนๆเลยอ่ะไม่หัวยาวอ่ะคุณน่ะดูคุยกันได้เลยใส่ได้ไปเลยอ่ะพวกก็ตายไหนนะน้ำตาลอุ้งบัวได้ไหนนะไอ้เชนเนี่ยสะดวกเชนเนี่ยตัวนี้ทำไมมาดีกว่าอ่ะเรื่องอะไรเรื่องอะไรวันน่ะกล้องเนี่ยดูดูกล้องอะไรคุยกันไลฟ์ไม่ใช่ไม่ใช่อามลีเปียวจ่ามันกูโวยจะน้องมันเซิงจ่ามันเซิงเซิงกูมือไอ้เจ้าจะมาซื้อได้ไม่ว่ากูยังไล่มาชิลูกูดีชามยาวไปบาร์มี่เดี๋ยวจะน้ำเลยอากงลุงอาบีนี่บ้านโอเคบ้านอากงลุงอาบีบ้านเนาะตู้เดียวจะอาบีบ้านเนาะเช่นเดิมอะไรคุยไม่นานเลยอาบีบ้านสมมติได้นานเลยอาบีบ้านเนาะตู้ดีชิมาเช่นเดิมยัดดีดูยาแล้วเนาะแล้วแกงวิ่งมาแกเมื่อกี้เราซีไอ้บ้านเนาะกับลูกก็ยูเมลุนี่จะน้องสะดวกดูยาบ้านเนาะเมื่อกี้เราซีไอ้บ้านကိုဒီဘွားတို့ဘက်ကရသေးလားရပါတယ်ချမ်းသာအောင်နော်ဘလောက်ငယ်မသိနော်ညီဟိုနားတော့30ခုပေးနေပါနော်ကပလူတိုင်းစီစီပဲမစင်ညာကိုလာလိုက်နော်ညီလေးရပါတယ်နော်ဆက်လက်မစင်ညာကိုလာလိုက်ပါညီလေးဘယ်နှလီယူလဲနော်လာလိုက်ပါမပေးရတယ်ဝနမပေးရကျွန်တော်လိုက်ထဲမှာလာဆဲကြပါနဲ့လို့နော်အကုန်ဘမ်းမှာပါလို့နော်ဝနပယ်လိုက်စပြီလို့ဝနစီးပေါ်ကြီးမှနေရနော်ဝနပယ်လိုက်ထိုးရပါအောင်နော်ဖုန်းနံပါတ်ပေးပါလားဝနစီးပေါ်ကြီးမှတက်ထိုင်နေပါနော်ဖုန်းနံပါတ်ပေးပါလားဆိုတော့မက်ဆေ့ချာကိုလာလိုက်လေကိုကျွန်တော်မက်ဆေ့ချာမှာရှိတယ်လေနော်ကျွန်တော်မက်ဆေ့ချာဖုန်းနှလုံးနဲ့ကြည့်နေနော်လာလိုက်ပါဝနတကယ်ကောင်းပါလေဟုတ်ပါနော်ဝနကောင်းကျင်နဲ့စွတ်ကောင်းတာပါနော်ကဲအမကတော့8စစ်ပါโอเคยาบาเลยเนาะล้างลงยาบาเลยก็มาเนาะกูซิก็ไม่มีทางเนาะอ่าซิไอ้บาเนาะโอเคอแมก็รอซิไอ้บาเลโกดีโลนะพะโลบาเดตะมาตัดมั้ยกัวโอเคซิไอ้บาเนาะซาเป็ดบาแกจี้โทราเด้ก้องๆมาไปได้เอวนาโอ้เจ๋งเนาะลงว่าไม่เทนเอาเนาะอมันไหนตัวดีป่วยอ่ะเนาะกะจี้ซาบิดิไม่แย่มาอูเนาะกะจี้ซาบิดิไม่แย่มาอูบดุริก้าวเลยล่ะเดี๋ยวกะจี้ซาบิปอกเลยก้าวนี่ล่ะเนาะถ้าฉันเนี่ย30เฉยวนาเนี่ยก้าวๆเนี่ยก้าวโอเคก้าวมาเลยเนาะตรุซาบิปอกมาเทนเนี่ยลงนี่ตะลงมันไม่ปอกได้อูเนาะดีลงสุดแล้วล่ะโหอถิ่นยอกนี่เนาะซับป่าวเตะอ่ะโอเคเนาะซับนี่ไปไม่เตะอ่ะบ่เนาะเดี๋ยวแม่ก็รอ8สิบาเฮ้ยมาเซมาไปจีนจีนไปจีนโอ้ไปจีนมาไปจีนมาเลยกะจีกันดาไหนนี่ตรงเว้ยเนาะอุปาเนาะเราเยเรียนี่นอกจากเราฉีดอ่ะมั้ยเนาะกะจีกันดาไหนเนาะกะจีแกมันก็ซิไอ้บาเฮ้ไอ้ซิบาเนาะกะจีซาไปแล้วก็กางเลยโหบักกางๆก็แล้วเบญญาเนาะพานาบาเนาะตุ๊ตาเนี่ยขับป่ะล่ะตุ๊ตาเนี่ยอย่าตูรู้ไม่ขับป่าวเนาะไม่ขับเยอะป่าวโอ้ชิจะไม่ขับป่าวตูรู้เนาะเนมิตุ๊ตาเนี่ยอย่าไม่อยู่ป่าวตาตาอยู่มั้ยตูไอ้กาวเนี่ยแท้ไปเนาะสลิดนี่ฉะจะไปตะแกอยู่มั้ยส่วนกูโอเคกาวฉะไปเนาะฉะไปพี่แล้วสลิดเนี่ยแท้ไปมานี่เนี่ยกาวมากบล็อกไปละนี่นี่วนาอะกูဒီမှာဆယ်ရှိပြီးတယ်เนาะဝနာဆယ်ရှိပြီးတယ်ခဏနေဦးကကြီးပူရှင်ထိုးခိုင်းပါဟုတ်ကဲ့ဆယ်ရှိပြီးတယ်ဟုတ်ကဲ့เนาะဆယ်ရှိပြီးတယ်ခိုးတော့ထိုးနေပါเนาะဘာကဝနာနဲ့ကောင်းကောင်းနဲ့တိုင်ပြီးညီနေရเนาะတိုင်ပြီးညီနေရရမ်းခံနေတာမသိပါဘူးเนาะအဲ့လိုမပြောနဲ့အာအဲ့ဒါမင်းမပြော
ဒီလေအမတ်နဲ့အချိန်နဲ့ရောနည်းနည်းစကားပြောမယ်နော်အမတ်တွေကတက်သွားလို့ပြောမပြီးဒီ level တွေပါဆိုတော့မင်းတို့အဆင်ပြေပါအောင်နော်အမတ်ဒီဘက်ကကပူးကတက်သွားရင်ရတော့နော်ကကြီးက6တောင်းမှထိုးထားပါဗျာတတူနော်ဒီလောက်ပါနော်ဇီကွက်နားယူတင်မီဟုတ်ပါခင်ဗျာနော်ကျွန်တော်ဇီကွက်8တန်းတက်ခိုင်းတော့မှာပါနော်နားယူအဲ့ကေးလေးမင်းစိတ်ဆိုးတဲ့လေတန်းနဲ့ကြေးမပြောနဲ့လေထိုးတာပြောလေအဲ့အခုကြေးပြောနေစိတ်ဆိုးတဲ့လေတိုင်းပြောနေ98ရောင်းနော်တရားပြည့်တော့မနော်တရားပြည့်နိုးကြပါပဲနော်အဲ့မင်းပြန်ကားရင်ငါတော့ပြန်ကားပြီနော်ကားမြေအေးစီးပဲအဆပါနော်ရှုံးနိုင်မယ်ကားထဲလို့ဆိုတော့မလုပ်ပါဘူးကျွန်တော်လောင်းရင်ရှုံးနိုင်မယ်လိုချင်ပါတယ်ပြန်ကားရရင်မကြိုက်ပါဘူးကကြီးတဲ့ဝနာရှေ့ကိုပုတ်ချင်းထိုးခိုင်းပါတယ်ကောင်းကောင်းမထိုးလို့မပေါဘူးဟုတ်ပါတယ်ကောင်းကောင်းရမ်းကောင်းပါတယ်နော်အေးတငယ်ကြီး18ပြည့်နေတယ်ကောင်းကောင်းမကကြောင်မဲဆောင်းလားအနေဆုံးဗတ်ထီ2နိုင်လောက်ဆောင်းလားနော်2နိုင်လောက်ကြာမယ်ခင်ဗျာဟာဘောမာနေကိုစည်းကွာခင်ဗျာနော်ကိုစည်းနေပြီလားကိုတင်ကိုနေပါခင်ဗျာရောက်ရောက်ထောက်ပါလေအဲဆယ်ရှင်းကို1000ရှိတယ်ဆယ်ရှင်းပေး1000ရှိတယ်ဟိုဘက်ကဆယ်ရှင်းပေး1000ရှိတယ်ဒီဘက်ကဟိုနေနိုးဆယ်ရှင်းကိုအဲမင်းတို့ကျောင်းသားကျောင်းသားကျောင်းသားနေလေလာပြီဝနာလာပြီဝါဝါညီလေးဝါပဲရမယ်ခုနှစ်လီရမယ်နော်ဘိုးကြီးနဲ့ဘိုးကြီးနဲ့ကိုဘိုးကြီးနဲ့ဒါရမင်းငါနဲ့ပဲကိုဘိုးကြီးနဲ့ဝနာနဲ့ခုနှစ်လီဟုတ်လားဟုတ်လားနေလီလားဘိုးကြီးနဲ့ရေးလာလားအဲ့ပါဒါကြီးကမင်းအခုစရမယ်ပြန်နော်ဘီဂျီလို့ဒါကြီးမင်းဝါရမယ်နော်ဆယ်လီရမယ်နော်တကယ်ကြီးမင်းကအောက်ကြီးနော်မင်းကအောက်ကြီးမင်းကဘလူကိုဘိုးကြီးတော့မနော်ဘေးကြီးလုံပြီမှန်ကပါအစ်စ်တွေကတ်တာအဲ့ကမှန်ကမှန်ငါတို့နောက်နေ့ကျတော့ကတ်အောင်ကျွန်တော်နှလုံးတော့ခွေဘယ်မှာကတ်တာဒီမှန်ကပါဆက်တော့မနော်ကိုဘိုးကြီးရဲ့မှန်ကပါပါခင်ဗျာနော်ကျွန်တော်ဒီမှာစိုင်မှာတော့ကတ်ဖို့အတွက်ကျွန်တော်ကြီးညာခိုင်းထားပါတယ်နော်နှလုံးတော့ခွေကတ်ပြီနော်နောက်နေ့ကျတော့ဘောနေပါအဲ့လိုဟဲ့ဒါကန်ကန်လိုက်အောင်ပါဒီကဲဟိုကြောင်ဒီကွက်ဆိုတာညဘက်ပဲလှုပ်လှုပ်တာဟုတ်ပါခင်ဗျာနော်အခုညဘက်ကိုလှုပ်လှုပ်မယ်တော့ပြပါမယ်ခင်ဗျာနော်ဟူးစားပါနော်လှုပ်လို့ကြောင်လှုပ်ဟူးစားသိပြီပေါ့ပေါ်ကြတော့ပွဲရတယ်ကစားရအိတ်ပါဒီကကိုဘွေးတို့ပွဲမရှိဘူးဟောကူဘွေးကြီးခဏမနေ့ကျန်နော်ဟမ်ကိုဘွေးဒီဘက်မရှိဘူးကျုပ်ကောင်းနေပွဲရှိတယ်လေ3လုံးစဖန်လားစဖန်လားချစ်သားမောင်ကြီးဘောမင်းလေးပြပါလားကွာကျောက်ကြီးရအော်ရိုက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 ်မပေါ့ကြံငယ်ပတ်ဆိုင်တယ်ခဏလေးခဏလေးကူကြီးယူတော့ဒီမှာရှိနေတယ်ယူတော့မီတော့နိုင်အဲ့လိုမလို့ဆိုင်ကြီးရှင်းရှင်းလေးအဲ့လိုနော်ဒီလိုရှင်းရှင်းလေးဟုတ်တယ်မှန်ငန်းငန်းမယ်ကျွန်တော်ကောင်ကျွန်တော်ဘေးကြီးလုပ်ပြီးပါရင်အိမ်ရောခေါင်းတွေကရင်ကျွန်တော်သူ့စီးရင်လိုက်တော့ပြီးဒီမှာရလားရလားနော်ဟုတ်တယ်ပြန်ပါ့။အားပေးနေတယ်ကိုရောင်ဟုတ်ကဲ့ကိုကြီးကျေးဇူးပါနော်။ဒီပါဒီဘွားဖိုင်အရင်နဲ့ပေါ်မယ်နော်။နည်းနည်းမောမယ်နော်။ပေါ်မယ်မောမောမယ်ဟုတ်ပါမှာနဲ့ကကြီးဖြုတ်ချင်းထိုးတာเนาะမကြောခင်ဗျပွတ်ထားတာစားပြီးပေါက်မရမယ်ဟုတ်ကဲ့ပါကိုဆိုင်းမောင်ကြီးเนาะပြောပြလိုက်ပါမယ်ခင်ဗျကကြီးတို့နိုင်ပါလေဟုတ်ကဲ့ပါအဲ့မင်းတဲ့အဲ့ဝင်ဝင်ခုချိန်မှာဘယ်ကွန်မန့်မှမဖတ်နဲ့ကိုလူကိုပဲကြံ့ကြံ့ပေးတင်တယ်မဟုတ်ကျွန်တော် live လွှင့်မွေးလူမရှိဘူးကျွန်တော်လွှင့်နေတယ်ခင်ဗျเนาะဘယ်ကြီးဘာမှမဖြစ်ပါဘူးကိုလာဦးရေเนาะ AC ဟုတ်ပါတယ်မင်းနဲ့လေဆယ်ချင်ပေါက်မှာနေเนาะဘာနမလဲကိုကြီးနိုင်စစ်ပါနိုင်စစ်ပါเนาะက
แกโคว่าတော့3 move ပါခင်ဗျာเนาะကီလိုစောင်းမှာတဲဝဲမရှိဘူးလာကြည့်ကျင်လို့ပါမရှိသေးပါခင်ဗျာเนาะဘန်းနယ်ပဲလေးတို့တဲဝဲပဲရှိတယ်ဘန်းနယ်ပဲလေးတို့တဲဝဲပဲရှိတယ်ခင်ဗျာเนาะဒီတစ်ပတ်ကျွန်တော်တို့စုဖောင်းมาစုမယ်ခင်ဗျာဒီပတ်စုခင်ဗျာอ๋อ104ရောက်ဖြစ်သွားပြီเนาะဒါကျွန်တော်ပြီး note ပြပါမယ်လို့เนาะ note อ่ะလည်းပြပြနိုင်မှာဟယ်လိုခင်ဗျာရောက်ချမ်းရောင်ဟူးသားကဘာလို့မေးပြပါဘောကြီးမသိပါခင်ဗျာเนาะလိုင်းတာရသားတွေ YouTube border တော့နဲ့ဟူးသားတွေလောက်တာပါခင်ဗျာကောင်းကောင်းပါလားကိုချောင်းကြီးဟုတ်ကဲ့ကဲကြီးကောင်းကောင်းဘက်က10000 1000ရှိပါတယ်เนาะမရနိုင်ဘူးဟိုဘက်អော်လာတယ်ဟိုမှာလည်းអော်လာပြီ ਨੇ 1000អော်လာတယ်မရနိုင်ဘူးဖိုင်တာတွေပန်းမယ်တဲ့ပါသားဆိုတော့ဟုတ်ပါခင်ဗျာเนาะဖိုင်တာတွေပန်းမယ်ခင်ဗျာเนาะဒါမှဖြစ်ပါဘူးသူတို့ကျွန်တော်အပ်တွေ ਨੇ ချက်ပေါင်းကြီးတွေလက်ထဲထိုးထည့်တာပဲလက်ထဲမထိုးနှစ်ထည့်နေထိုးပါပါအဘကတော့ဟာပွဲလေးသိမှုကြီးကျွန်တော်ညောင်းလာပွဲโอเคပါကိုအောင်ကိုလင်းကျွန်တော်အကက်ကြီးကိုဒီနားကနေကတ်ပြောနေထိုးတာလေညီလေးနော်ဖေဒီကောင်းနေပါကောင်းပေါ့ပေါ့ဖေဒီကောင်းကောင်းနေတော့ကောင်းနေအဲ့ဒီကြောက်နေရင်အများနဲ့ခတ်တော့အများနဲ့ခတ်တော့ဖေဒီပြီတော့ကောင်းလာတက်လာမမဖက်ပါဖေလေးဒီနေ့နှစ်ပွဲသုံးပွဲလား10ခုရှိတယ်10ခု1000လောက်ဟိုဘက်ကဟိုဘက်ဟိုဘက်ကရှိတာရှားကြီးရှားကြီးတို့ပါလေဘာတန်ကြာလို့လေစီးရဲသူလိုင်းကြီးရောက်နေရေရှင်းရှင်းကြီးလေအာစအင်းဆောက်ပါမလားခိုင်းနိုင်ရောခိုင်းနိုင်မှမနာကဲအားလုံးပဲကြည့်တယောက်ရှိနေတယ်အားလုံးမင်္ဂလာရှိတော့ညာချင်းနေပါတော့အားလုံးဖြစ်ပါတယ်เนาะကဲအမေကတော့ဖိုက်တာကြီးကြာသေးထိုးပြီးတာဒါလားကဲတစ်ခါတော့ပူလာတယ်ကကြီးမပူလာကြတော့တယ်စားပေးအောင်တော့တွားတယ်ဟာကြတယ်တွားတယ်ဟာကြောင့်ကောင်းတယ်ခိုင်းတာကောင်းတယ်စီတာကဲဝင်တော့စားပေးထိုးမယ်နော်ဟုတ်ပါတော့ကကြီးစားပေးပါပါနိုင်ပါပါနော်အော်ပါဦးမင်္ဂလာပါဝေးပါလေစစ်နိုင်ပါနော်ကောင်းမပောင်းကဲအမကတော့စစ်နိုင်ပါနော်အားလုံးပဲကြည့်ကြည့်တယောက်ချင်းဒီတဲ့ဘောတယောက်ချင်းဒီတော့တရသုံးပါမင်္ဂလာပါနော်ဒီနောက်ကတော့တုံးမိတယ်တုံးမိမကောင်းတိပြီးတာတိပြီးတာသူတက်တော့မှတက်လို့ကဲအမကတော့သောသေးဦးညီလေးမင်္ဂလာပါနော်အမကတော့ကွန်နိုင်ပါနော်သုံးမှတ်မို့ပါနော်သုံးမှတ်မို့ကောင်းကောင်းဘက်ကဆယ်ခွန်တောင်းရှိပါတယ်နော်ကျွန်တော်လိုချင်သူများမက်ဆေ့ချာလက်ဆက်သွယ်လို့ရပါနော်ခေါ့ချုပ်ပေးထူလို့ဟမ်ข้าวชุบไปอยู่มั้ยมาไม่ได้หมูลิครับเนี่ยเจอไอ้บอกได้ดิข้าวชุบไปเออข้าวชุบไปอยู่มั้ยเนาะกวยหัวก็เราบีมวยไล่ไปเออเอนี่กวยกวยกวยสู่ออกมาเนาะเราท่าออกแล้วอะกูลงล่ะอุบะตั้วแล้วเราอุบะตั้วแล้วเออเราเนี่ยเราขอนี่ก็มายาโอเคกะจี้ซะไปบ่าเรา1คันแล้วยีขับมายามาเนาะโทรได้กะจี้ကောင်းကောင်းမပေးထားတယ်ဝနာဟုတ်ပါတယ်နော်ဒါကိုလုံးကွင်းပါနော်ကိုလုံးဟိုဟာဗစ်စီအုံးရိုင်နာကွင်းပါနော်အုံးရိုင်ဗစ်စီနာအဲအုံးရိုင်ဗစ်စီနာကွင်းပါနော်ကျွန်တော်ကြောင်းစင်ကြောင်းလို့ကိုဟိုဟာလိုက်ချောင်းကဲကောင်းကောင်းစားပေးပါတက်နေမင်္ဂလာပါနော်နိုင်စစ်ပါနော်အမကတော့ထိုးထားတယ်ဈီးကွက်ထုတ်ထားတယ်ကကြီးမပေးထားတယ်ဈီးကွက်ပါတယ်แกเนาะตะแกโหอ๋อมูเป็นนามเลยกูอ๋อมูเป็นนามเลยติ๊กอ๋อไอ้มาย้ายไปจูติอ๋อป้ายจ่อจิงเกินมาเลยเนาะกูอ๋อมูไปอ่ะป้ายจ่อจิงเกินมาเลยเนาะติ๊กมูเอ้ยยศเสญีนี่มิงลาบาเนาะเอ้ตะแกก้าวมาเลยวนะก้าวเลยล่ะฉันโดยตัวโดยแบบเนาะฮู้ซามิงลาบาโอเคฮู้ซามิงลาบาเนาะดีป่วยมาซะเลยฉันต้องตัดท่าโดยแบบวนะก็ชิ้นเสร็จกระทาไม่หมดแต่แม้วนะก้าวๆเนี่ยซ่อนอยู่ชิ้นเสร็จเลยซาเป็นพะนี่ก้าวล่ะเนาะไอ้อะไรนี่ตุยอ่ะเนาะน่ะตู้ก้าวกว่านี่ตู้ก้าวล่ะล่ะนี่เนาะအခုလဲသူဆယ်သွားတယ်ဒါပေမဲ့ဝန်ကောင်းကောင်းတင်တယ်ပြန်သက်တယ်ဇီးွက်ပြန်ပြီးသွားတယ်အတွက်အမကတော့မရလိုက်ပါဘူးเนาะအမကတော့စစ်နိုင်ပါเนาะနိုင်ပြီညီလေးအေးစစ်နိုင်ပါเนาะကကြီးစားပြစ်ပါဒီတမတ်တက်မယ်เนาะကြီးထိုးထားတယ်ဝနထုတ်ပြီးထားတယ်ကောင်းကောင်းမပြီးထားတယ်ကိုရံကုန်ပြီးတော့ပါပြီเนาะကိုရံကုန်ပြီးတော့ပါပြီပြပလီပြပလီအာချက်ချက်တူများပြပူလီချင်းချင်းသူများပြေးပါနော်ကိုရံကုန်ပြေးတော်သားလေးကောင်းတဲ့လူတွေပဲဟုတ်ကဲ့ပါနော်ဒီလေးစုပြေးပါနော်ဒီလူတွေတူတူတက်ပါနော်
တကြီးလို့နိုင်ပါသေးတယ်နိုင်မှာပါတော့နော်ကိုကဲကောင်းကောင်းစားပေးပါစီတာကိုရေးငါးမြင့်သုံးမလိုက်လို့ကောင်းထူလာတယ်ဝေးပါရယ်နော်လက်လိုက်ပြီးကြတယ်ကြတယ်ချိုးရတယ်အပြင်သွားပြီးပါလိမ့်ပြန်ဝင်တာအပြင်သွားပြီးပါလိမ့်အထက်ပြန်ကြတယ်ရှော့မလို့လိုက်ရတာကောင်းတယ်လူလိုက်ရတာကောင်းတယ်ဝေးလေတက်နေနော်ဟေးကဲကဘလူးစားပေးပါဒီဘွဲမင်းတော့ဆက်ဘွဲတွေရှိပြီเนาะဒါတဲဘွဲနောက်ဆုံးဘွဲပါကောင်းတယ်ကောင်းတယ်ညီလေးကောင်းတယ်ငါးမျိုးခိုက်တယ်အမကတော့9စစ်ပါခေကောင်းကောင်းစားပေးပါကြည်ဒါကြည်ဒါကိုကြီးစားလိုက်ကိုကောင်းတယ်အဲ့လိုကိုပါနီးဒီဘွဲမာရီလေးဒီကဘာလဲဘာလဲဘာရိုက်နေမလဲစောင့်နေမလဲရေငွေနဲ့ပုတ်ထည့်ပေးလိုက်ချစ်တာပါချစ်တာပါဘိုက်လေးစားတော့ပဲခပုံကဟာကောင်းပြီပါကိုဘွေးဝတ်သားစားရောစားအောင်ငါကလာကောင်းမမပေးတာလေဝနထိတယ်တော်တော်ပါမှာမရှိဘူးအေးတိတ်တော်ညီလေးနော်ကောင်းထိတယ်ဟာ108ယောက်ဖြစ်သွားပြီနော်အမကတော့9စစ်ပါနော်ကဲဒီဘွဲလေးကနည်းနည်းကြာမယ်နော်9ပါနော်အေးစစ်ပါနော်နေတဲ့ခါကျတော့ဟိုဟာချစ်ချင်သူတွေများလဲဘေးလေးတွေဖြည့်အားလေးတွေဖြည့်ပြီးစောင့်ကြော်ပါတော့ကဲဈေးခွက်แกมาซ่อมแล้วมาป่ะโหยเดวันนั้นมาแกป่ะบ่ป่าวเนาะนี่ไม่แท้ประกันป่าวเนาะดีโลเบ้อ้าไปป่าวเนาะปักกะไล่มาป่ะนะครับอ้าไปได้เนาะเนาะเอซีเนาะญีเอซีป่าวแล้วอ่ําอ้ายจั่นได้เข้าป่าวเนาะเอซีป่าวเอซีเอซีโหยမတက်မယ်ကွာဒီအယူပါအင်ဂျင်နီယာပြီးရောဘာမခေါ်နဲ့လေကွာမင်းတို့ရုပ်တွေငါမကြည့်ချင်ဘူးအဆင်မပြေဘူးကိုကြီးကတော်တော်ကြာသွားတယ်တဲ့အပြက်မရိုက်နိုင်ဘူးဒီလိုပါပဲနော်ကျွေကြက်ကြက်ချင်းဟေးကောင်းပါတယ်ချမ်းလေးဒီကွာတော့အမတ်တက်ပါနော်7 9ပါနော်အလုပ်ရှိတယ်နော်အမတ်ကတော့7 9ပါနော်အမတ်ကညီလေး7 9ပါချမ်းကြီးနော်ဒီအယူပါကိုချုပ်လေးပွဲကြီးကဲဒါပါမလို့ပါလေဒီစားပဲထထုံးမယ်နော်ကကြီးထိုးထားတယ်ကောင်းကောင်းမပေးထားတယ်ပြီးပြီနော်ခွီးဟာနော်ဟာဟေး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 ကဲကံဘလူးဘက်က18ပဲ1000ပဲနော်မီတုံးဖို့မီတုံးဖို့ကျေကျေပဲ1000ရောင်းရောင်းမနေတော့မလာလားဘူးလားဘီးတော့ကဲအားလုံးပဲဟူးကြပါလို့နော်ကိုရှောက်လေးပဲကက်ကြီးလုံးနိုင်ပါရဲ့ဟုတ်ပါရဲ့နော်လုံးနိုင်ပါရဲ့နော်အဲ့ဒါသွားထိုင်နေရတာပစ္စေဘီဘယ်နည်းမြောက်လေဘယ်လိုနည်းရောအေးညီလေးပြောကျိုးဆုံးကိုရလေဟုတ်ပါရဲ့နော်လုံးနိုင်ပါရဲ့နော် AC ပါနော်ကက်ကြီးတိတိသွားမင်းအဲ့နိုင်ပါနော်အဲ့နိုင်နေသွားပြီသူတို့ကကက်ကြီးက18ပေးကက်ကြီးကယူမယ်ပြောတာ18ပေး9000မင်းကဘယ်လိုပေးမှလဲကက်ကြီးကမင်းက18ပေးတာသူ့လိုညီလေးအေးနိုင်ပါနော်ရပြီကွာမင်းကတော့အိမ်နေပါနော်ဘောစီးတဲ့အေးမင်းကကြည့်လို့နိုင်ပါလားဟုတ်ပါနော်နိုင်ပါနိုင်ပါပါလို့နော်မင်းဆက်ရှိပေးမလားဟိုဘူးဟိုဘကအမေမဟိုဘကဆက်ရှိပေးကပူကပြောတာမင်းလဲပဲသူယူမလားမင်းလဲတဲ့သူယူမလားခေါ်ရတဲ့ယူမလားဆာမင်ရယူဝဲမယ်ညီလေးဆာမင်ရယူဝဲမယ်စောင့်နေစောင့်နေโอเควีโอเคညီလေးယူရအောင်ညီလေးအားမျိုးဒီပါလေအေးဆေးပဲအေးဆေးပါနော်နားရတယ်နော်ပတ်စံလည်းတော့ခြိုက်မဆွဲဘူးမလကားမရဘူးအေးအေးချောင်းကြီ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 းဟုတ်ရယ် sorry sorry အပူမားပါတယ် sorry လောဆယ်ရှိခွက်ပေးရလားတလီတလီရပြီအေးမဟုတ်ဘူးအလီလေးအေးဟုတ်တယ်ဆယ်ရှိမင်းတလီရမယ်ကြိုက်ဝင်တော့ရအောင်။မင်းကမင်းကကပလူ။အဲချုပ်ကြီးရတယ်နော်။ဟိုအဲ့ဘက်ချောင်သွားနေတယ်။ချုပ်ကြီး။ရတယ်မရ။ရှင်ဝင်လို့ရတယ်။ချုပ်ကြီးရတယ်နော်။တော်တော်လေး။ငါအောက်ချင်းတော့။အမေရဲ့ဒီမဲတဲ့။အဲငါအောက်ချင်းတော့ငါအောက်ချင်းတော့။ဆိုင်ခိုင်းယူဆိုင်ခိုင်းယူ။အေးညီလေးဆယ်ရှင်းနေရတယ်ကြီးက။အမတ်လည်းပဲပြေလို့ရွေးကျွန်တော်ကဆယ်ကိုပြန်ပေးမယ်။ဟုတ်တယ်ဟုတ်တယ်။
ตะเยกตะเยกบ่อะซงเอาจิมจานนี่ตะเลตั้วบ่นี่หอบบ่ตาบ่ทําบ่ป่วยล่ะหอบบ่ตะป่วยได้บ่เนาะซ้าได้มั้ยมูชิบ่ได้อ่ะเอาล่ะพี่ก็กูซ้ากูเนาะหอบบ่หอบบ่เนาะโอเคแม่ก็တော့แม่ก็တော့ไอ้แม่ได้มั้ยอะไรไหนไอ้บ่พี่ๆตัดเลยเนาะตะเยกอะซงเนี่ยเอ็ดแท้มาดีบ่เนาะน้ําได้บ่อู ကြည့်အပီးနေတယ်လို့ညောင်းနေဟုတ်တယ်ညောင်းနေဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့မဲ့ပလေးခေါ်ကန်ကြီးညံ့မအောင်တဲ့ကြံကြောင်းတို့ပွဲရှိလားလဲတော့အမတ်တို့ကြံကြောင်းတို့ပြောင်းရတော့ဟိုဘက်ကကြီးနေတယ်နိုင်ပါသေးအမန်းသားတွေကတော့ရှုံးပါတော့ပွဲတွေကညနေတယ်နော်အားမေးပါခွေးကြီးကြီးတွေကတက်ဆက်ခွန်တွေကမင်္ဂလာပါနော်အားလုံးမင်္ဂလာရှိတော့ညာညာလေးပါနော်အားလုံးအစီအစဉ်ကြပါစေနော်အားလုံးဖ
တေကြီးပြောပြပါလားတေကြီးကတော့ကျွန်တော်ထိတ်မဆိုးကြီးပါနော်ခင်ကြီးရောက်ပါဘူးကြီးရောက်ရပါရောက်တိုင်းလာဟေးဘာလို့ဆက်ရှင်းမလို့ရပါလဲပေါ်ပြီးတယ်ဘယ်လိုအောက်ကြီးနေရမလဲဘုကပြရဘုကပြရနိုင်တယ်ခဏတော့ယူယူတော့ပြန်လာမှာမယူတေကြီးပြောတာဆက်ရှင်းနေလို့ရမယ်နော်ဆက်ရှင်းနေလို့မင်းကဟိုဘက်ကနော်မင်းကဝနာဘက်ကနော်မင်းအပေါ်ကြီးနော်တန်ကိုရရင်နားလားကြိုက်ကြိုက်ပြီးတော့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 ဒါကောင်းနေတန်သွေးကြတော့အကြောင်းမမြင်တော့ဘူးကကြီးတဲ့ကကြီးကျိုးသားရညီလေးဟုတ်ကဲ့နော်ကဲနော်ပွဲတော့တကယ်ကောင်းသွားပါပြီနော်အမတ်တို့ကကျိုးသားပါအမတ်တို့ကကျိုးသားရကဲနော်တကယ်ပွဲတော့ကောင်းနေပါပြီနော်ပွဲတော့ကဲလိုင်းရှယ်သေးလေးပြီးခဲ့ပါကိုကိုကိုရောင်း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 နလီနော်ကိုအောက်ကြီးဟိုမှာမစ်စီကဟိုကကျော်တာဘုကကျော်တာဟုတ်ကဲ့ကိုအောင်သွေးမင်္ဂလာပါနော်ဟိုရေးစိတ်ဟုတ်ပြီစွတ်တောင်းပါအေးဟိုလေအပြည့်ရောက်တော့ဟုတ်ကဲ့ဟုတ်ကဲ့ဒီဝိုင်းနော်ဒီမင်းရေးရတယ်ဟုတ်ကဲ့ကိုနေရတရေဆော့နေရအလျှောက်ကြီးဟုတ်ကဲ့ဟုတ်ပါကျွန်တော်အလျှောက်ကြီးကြရင်ဟုတ်ပါတယ်နော်ကိုတေးကိုတေးကနောက်ပိုင်းသူကတော့အလျှောက်ပဲလုံးစားရမှာနော်ဟုတ်ပါတယ်နော်ကိုညီညီတွင်းရင်နော်တေးကကိုတေးကအလျှောက်နေပါရင်နော်အားပေးနေပါလေကိုကလည်းနော်ဟုတ်ကဲ့ပါနော်ကျေးဇူးတင်ပါတယ်နော်အားပေး441ယောက်မင်္ဂလာပါနော်4ယောက်မင်္ဂလာပါနော်4ယောက်44ယောက်ဘိုးကြီးဘိုးကြီးနေတဲ့တလီယောက်ကြီးကျွန်တော်အကောဝင်ပြီးတော့စနစ်ကြရင်ကျွန်တော်ရမရအောင်ကျွန်တော်ကိုကြီးချပေးမယ်နော်ဝင်သားလူလိုက်တာအမတ်ကသွားနေတာမို့လို့ကျွန်တော်အားနာလို့နော်အမတ်ကတော့ night off ပါနော်ချုပ်လေးလက်ပဲပဲရှိရကိုရှုပ်လေဘာဖြစ်လဲဟာဘယ်လိုပဲဟုတ်ပါဘူးလာကိုလာကိုရရရရဟေးစိတ်ကနေနေပြီးတော့ဟောက်ပါနော်ဟိုထိုးလို့ပြင်လာပါလားအမ်ကွန်ဟောက်ပါကြောက်ပါဘာကောင်းချင်တော့ဝဲ
OK ပါကတော့ပတ်ဆိုင်ရင်လွယ်တာပဲเนาะကျွန်တော်ကျွန်တော်နားလိုက်မှုပြီပါเนาะရွေးပြီးဝင်ဆက်လိပို့လိုက်เนาะသူတို့ကနားနေတယ်เนาะသူတို့ဟုတ်ပါအောင်เนาะကျွန်တော်မှားနေပြီပါလို့ဆရာကျောင်းဘုကဲကိုတို့မဲ့တော်မင်းသားမိသားစုအားလုံးမင်းသားလာအမကတော့မင်းကမကြောက်ဘူးနိုင်အောင်ပဲဟုတ်ပါဘူးတမက်တော်ဝိုက်တယ်နိုင်အောင်ပါပဲကဲအမကတော့နိုင်အောင်ပါနော်ကဲနိုင်အောင်ပါနော်ဒီနေ့အားလုံးမင်္ဂလာပါနော်ကျွန်တော်ရဲ့ဒီကောက်လေးလိုက်ရင်အသေးလေးတွေပေးခဲ့ပါလို့ကိုရတကယ်ကောင်းနေပြီနော်ကမှုထိုးရတယ်ဟေးကောင်းကောင်းမပေးရတယ်ဝနာโอเคมิงลาบาโอเคบาเนาะไฟเตกัจจีโอเคกัจจีกัจจีอาบินี่บาอาบินี่นานขับบาโหไล่มาบาเนาะเสกุยไล่มาบาตุ๊ดตัวชมพูนี่เนี่ยเปลี่ยนเลยจูซาบาโอเคบาเนาะเปียวไปบาเนาะเฮ้ยมาดูครับနိုင်ပါလေကကြည်အခုတော့နိုင်ပါလေနိုင်ပါပါနော်အခုဘူးဘူးလွယ်ပြီးသွားပြီကျွန်တော်ဆလိကြပြီဆိုရင်ရမရအခုကျွန်တော်ပြန်ပြောပေးမယ်နော်တရားနဲ့တော့အားနာလို့ပြောပြသက်ဝင်ပြီးသားမှာအမကသားနေကျွန်တော်မြူပေးတော့နော်ကျွန်တော်တော့မကောင်းဘူးနော်မော်လီတကြ तू ကဝင်လာမယ်ဗျာသူလောင်းတဲ့ဘက်ကအမဲကျော်နေတာမသိဘူးကောင်းတယ်နောက်လည်းကျွန်တော်တို့ကြောင့်ကြီးတော့ဘာသူလိမ့်ဘူးဖြစ်နေတာလည်းမစားပဲကွက်လိမ့်တယ်ဆောင်းမင်းတို့မန္တမန္တတခါလည်းပြောတာအောင်ရောကောင်းလို့ရှုပ်ပြီးရတယ်။ဘဝရင်းနဲ့ကတော့ကိုယ်မှထုံးနေတယ်။ဟုတ်တယ်။နိုင်နဲ့ကျွေးနောက်ကလိုက်တာကကြည်ဟုတ်ပါရဲ့နော်။ကိုကြီးအမဝနာရှိမှာ။ဟဲ့အမမလေး။ဟုတ်တယ်။ရောင်းမလို့တယောက်ရှိတယောက်ဆောင်မယ်လေ။ဟေးဗော။အဲ့လေအဲ့ဒါပြောတာလေ။အချုံးလို့မကောင်တယောက်ရှိတယောက်ဖိုက်မှာ။ဟုတ်ပါဘူး။နိုင်နေကျွေးနောက်ကလိုက်တာကကြည်ဟုတ်ပါရဲ့နော်။ချုပ်လေးလေးခုန်ကူးတိုင်းနေ။ကဲနိုင်နေနိုင်ဟောပါနော်။ကဲနိုင်အောင်မှာရန်ပြုတ်လို့မရဘူးเนาะထူတာတယ်ဝနထုတ်ပြီးတာတယ်ကောင်းကောင်းမပေးတာတယ်ဝနဟေးဝေးဝေးဝေးအေးမင်္ဂလာရှိတော့ညာနေတန်းနိုင်ပါเนาะကျွန်တော်ဒီနေ့နေပြပါမယ်အမကတော့တန်းနိုင်ဆိုတဲ့အမကိုရောက်ရှိလို့သွားခဲ့ပြီเนาะဇမက်ကိုမပါเนาะကောင်းပါเนาะကကြီးစားပြောနားကိုပဲအဆိုင်ထိုးပါဟုတ်ပါနော်ထိုးနေပါနော်အဒီထိုးလာတယ်ဟာထိုးတော့ဟွာလိုက်ရတယ်ကကြီးတန်လေးထွက်လာပြီကကြီးပြန်မင်းနားရတယ်တလီလို့ရေအစ်စစ်စီတာအစ်စစ်စီတာမလာမယူးလေနားရလေးရအေးညီလေးမရသေးဘူးနော်ဒီကကြီးလေးနော်ညီလေးနားလွတ်ပေးလားဟာမင်းထိုးနေတောင်းမကလည်းဖုံးမကောက်ကွဲကျင်တော့ကွဲနေပေးလားကောင်းပါပြီ။ဒါကြည့်ပြီးကိုယ့်ရောက်ကြအောင်စားနေတာ။ထူတာလေ။ဟေး။ဟေး။ကောင်းပါ။ဟာကောင်းပါ။ကောင်းပါလေ။တကယ်ကောင်းတဲ့ကစားသမားတွေပါနော်။တကယ်တယောက်နဲ့တယောက်အမားယုံမခံဘူးနော်။မားလိုက်တာနဲ့။မားနေမားနေ哦沒事啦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 ဟာဘိုင်ကိုအေးစေ
cắt đứt từ đầu mình thì chi tiết từ đầu gì không ông bà nó ic ba ui hay đi quán lập à nó mà cái đó ကဲမကတော့ကျန်အလဲပဲမှာဒီနေ့တန်းအလဲပဲเนาะဒီနေ့ဘယ်လိုပြင်းမလဲမကပါဘူးဘာပါဘာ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 
刚刚晒过哪里洗白的？给阿龙妹继续叫起来，阿龙妹过来吧，阿龙妹来洗头，娘家里了，阿龙妹洗白的，喏，不要来搞的，喏。好吧，好吧，那估计过来打了打你吧，那。哑巴的你呢？哑巴的，赶紧去把他丢吧，那。十里岗位推来，那你的十里这个岗位推不掉，没有，没多少的工嘛，我留给你，那。哇，这呀，水果皮啥的，我哪都不敢弄，水果椒皮啥的。哎呀，我嘛，俺个没多少呢，我好几皮了，不是要你呢，我随便皮了，没随便皮，没吃椒，没要的，没要的，喏。这个都过年没吃到，喏，啊，今年六月份的，喏。不然的话，你连面包嘛，我不吃的。看到我，看到家没瘦呢，都个电杆了，电话了，你也见面了呗，今年拢热闹。哎呀，我都说没，都说俺有几只钱了，刘姐呢？俺有你妈妈呀，叫都看嘛。哎，我没，只有没，我包下来只有，理解？家里嘛，这汤嘛，这也白干了。俺妈妈话，这汤都多嘛，这汤老香。都是山东的，大家过来吧嘞。来，我带他看，来，那个，带过去。哎呀，哥，我不干那个，不是李总要的，几米？你就去了。那个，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 那
ဒီလေးနံပါတ်သားဝိုင်းသေးလားကိုရတော့နံပါတ်သားဝိုင်းကောင်းကောင်းလို့လားလက်တူပါဒီအယူပါလေมาปีหน้าดิอะดาเวดีเกลายโจ
မားခံဒီစီစီရပါတယ်ဘူးခေါ်တာနဲ့ခေါ်တူတန်လည်းမခတ်ပါဘူးဘူးရာယူပါကဘလူးမပေးတာတယ်ဇီးခွက်ကောင်းတယ်ကောင်းတယ်ကောင်းတယ်ကဲအမကတော့လက်တူပါနော်မကတော့တန်းတွေ့ပါပေကာတွေဦးစားတို့ဝဲဒီမှာအားဒီအားပေးပါတယ်ဟုတ်ကဲ့ပါနော်အပေးတဲ့အတွက်အားလုံးချစ်ပါတယ်နော်ရှင်သမားတွေကိုသားရှင်ခွင့်ပိုင်ရှင်တွေကိုသားနော်စပွန်ဆာတွေကိုသားကျွန်တော်ပဲအားလုံးချစ်ပါတယ်လို့နော်ကဲခကြီးစားပစ်ပါတော်တော်တင်းနေကြုံခကြီးထိုးတာတယ်ကောင်းကောင်းမပေးထားတဲ့ဝနာဆက်နေတယ်ဗျာဟုတ်ကဲ့ပါနော်တကယ်ကောင်းပါတယ်နော်ကက်ကြီးထိုးတဲ့စားပေတွေကမနှဲပါဘူးနော်တောင်းတောင်းရုံကစားသမားတွေဆိုရင်ဒါလစ်သွားမှာနော်ဘာလို့လဲဆိုတော့ဂျားချင်းရမ်းဝင်တယ်လေနော်ကျွန်တော်ကတည်းကပြောလို့ပဲကောင်းကောင်းဘယ်ခုကသူ့ရဲ့အားသာချက်လို့ဖြစ်နေတာပါနော်အကျန်းကိုရမောအလဲဝင်ထားရတယ်လားဆွေလွတ်နေပေါ့ပေါ့ဆိုရတာဟုတ်လေပို့လို့ရတယ်ဆိုတော့ကျွန်တော်အမြင်ပေါ့နော်အာကျွန်တော်ကြည့်ကြည့်တာပေါ့နော်အလေကိုအားတရားစုနာတာတဲ့ဦးသားနဲ့တွေ့ခဲ့ကြမှာဟုတ်ကဲ့ပါညီလေးလာခဲ့ပါနော်ចောင်းသားဘွဲရှိသေးလားဦးသားចောင်းသားဘွဲရတော့ညီလေးမသိဘူးနော်အခုနွားမကြောင်းဘူးနော်တိရစ္ဆာန်လည်းမချစ်တယ်ဘူးနော်ဘူးကျိုးရည်ပြတော့မယ်ကောင်းကောင်းချုပ်ပြန်ထိုးဇီးဝက်စီဟုတ်ကဲ့ပါနော်ပြောပြလိုက်ပါပြောလိုက်ပါမယ်နော်ဒီကတွေတော့လမ်းအောင်လို့မရအောင်နော်ထိုင်းကိုဘာယူခေါ်မှရတော့မှာလေနော်ကိုပါယူလို့လာဖို့ရှိတာမသိပါနော်ကဲကကြီးစားပစ်ပါပေါ့မလားကောင်းကောင်းအမဝနာဟုတ်ကဲ့ပါနော်နေရတာထုံးလို့ပါနော်ဆွဲထုတ်ရပါနော်အဓိကတော့ကျွန်တော်အမြင်ရဆိုရင်ဒါကောင်းကောင်းရဲ့ဆွဲတွေကိုကျွန်တော်အကြံကြည့်နေပါတယ်ဘာလို့လဲဆိုတော့ကောင်းကောင်းကအလဲကိုဝနာသူ့ပြင်မဲ့သူကတ်နေတယ်နော်ဝနာသူ့ပြင်မဲ့ကတ်နေတဲ့အတွက်ကောင်းကောင်းလည်းသူအလဲကိုမလွတ်ရဘူးပဲခုပါမှာနော်ကောင်းကောင်းညာမှာအားနေချက်တွေအများကြီးတွေ့ရတယ်အနည်းအားထုံးတော့ကျွန်တော်အမြင်ပေါ်တော့ကျွန်တော်တက်ရောက်တဲ့အမြင်သူကောင်းကောင်းလည်းနေချင်ပါတယ်နော်ဒီကနေကြက်နေဟုတ်ပါဘူးနော်သွားလို့မရဘူးကဲမင်္ဂလာတွဲတန်းမှာထိုးရတယ်ဇီးကွက်ထုတ်ပေးထားတယ်ကကြီးမပေးထားတယ်ဇီးကွက်အဲ့လိုပါပါလားတန်းစီကြမ်းလေးတန်းစီကြမ်းလေးထပ်လို့ထပ်လို့မရဘူးလမ်းတော့တန်းမှုတွေထွင်းနေပါတယ်ထုတ်ခက်ခက်ဟုတ်ပါတယ်နော်ကျွန်တော်အနေရဆိုတော့ကျွန်တော်ဇွဲတွေပေါ့နော်အဲ့လိုမျိုးလေးအဲ့ဒါကောင်းကောင်းအလေကိုရောက်နေတယ်ပေါ့နော်ကဲအားလုံးပဲကြည့်ကြည့်123ရောက်ပြီလားဗျနော်အားလုံးချစ်ပါတယ်လို့နော်ရောက်တယ်နော်ဟော30 125ရောက်ပြီနော်ပြီးတယ်ဗျာဒါပေမဲ့ထောင်ချင်းလေးနည်းနည်းဝင်ပြီကျွန်တော်ကောမနေမဖြေပြတော့เนาะကျွန်တော်ပွဲပွဲကအရေးကြီးမရောက်နေတော့เนาะကျွန်တော်ပွဲကိုအောင်ဆိုင်ကြည့်ပါเนาะ10မှတ်12မှတ်ပါเนาะပူရတယ်ခကြီးနေအောင်ချတာကွာဟုတ်ကဲ့ထပ်ပိုင်ဝင်ကျွန်တော်သိလိုက်ပါရေချိုးနေမြူးဟူးစားရဟုတ်ကဲ့ပါเนาะမချိုးသေးတော့เนาะနဲ့အေးခံပြီးမှရှုံတော့ကဲအမေကတော့ကောင်းညာလိုက်တော့ထိုးနေပါနော်ပူလာတယ်ကကြီးမပေးတာလေဇီးကွက်ဟေးအဲ့လိုပေါက်လာပြီလေနော်နော်လေးအမေလေးခဏစောက်ကြည့်လိုက်နော်အခုဟာသူကတွဲအခုမင်းပြောတဲ့တွဲတန်းမှာတော့18ကိုယူမဲ့လို့မရှိသေးဘူးเนาะငယ်အောင်เนาะအခုရရင်လောက်ဝေးပါမယ်မင်းပစံဝင်လာပြီးချစ်တဲ့အတွက်မင်းမမုံနေမင်းလိုင်းမောင်းတာစောင့်နေเนาะသူအမတ်တူရာပဲတိတိဘလို့ပဲတိတိအခုမင်းကိုအကြောင်းပြန်မယ်เนาะညီလေးเนาะနိုင်နေကွာအမမ်းလို့ဒီပါ Okay ပါเนาะကိုပူနိုင်ပါပါအေးစေးပါကျက်ကလေးစားတယ်ဗျာပါမလား။
ကျွန်တော်မျိုးတွေနိုင်နေခြင်းမာတဲ့အင်ရှင်ကတော့ဝနပါတဲ့ရှုံးဝင်းနေရလို့ဟုတ်ခဲ့ပါနော်ကျွန်တော်တို့လည်းနိုင်နေခြင်းမာတယ်နော်ဟိုကြီးကကကြီးလူလားတဲ့ကျွန်တော်ကကကြီးလူရယ်လို့မဟုတ်ကြကျွန်တော်ကဘလူလူပဲကျွန်တော်တို့ကညီကိုတွေပဲနော်အကုန်လုံးကညီကိုတွေပါပဲကဒါတဲ့ဘွယ်မှာဒီနေရာမှာကောင်းကောင်းရောက်နေတယ်ကျွန်တော်ဘယ်နေရာဘယ်နေရာထိုးဖို့ဘယ်နေရာတို့အကြံကြည့်ပါမနော်ကကြ
ตั้งด้วยญีเลยเนาะเมนปะตันลွယ်ดาเลยเมนใจมาอยู่บ่เนาะโหว่าบ่รู้กองเลยอแม่ก็ไล่ได้ขาใจเลยกูแล้วไม่อยู่ด้วยบ่เนาะตั้งลွယ်ดาบ่สุดาก็ what เนี่ยลွယ်ไปรู้ยาเลยเนาะกูเอาเลิกได้หลูดิก็ลงเอาหลุดนี่บ่แม่เนาะพะทันยอดทาพี่แล้วแหละอแม่ก็นึ่งนี่งาไปอยู่ใกล้มาบ่รู้ว่าเมนูลွယ်ได้เฉยเนี่ยชูมาน่ะโหนี่มาตะตะตั้วนี่เลยเออตะเมกัวเนาะนายๆมั้ยเลิกๆเลิกๆเลิกๆตะเมกัวตะปวยได้บ่เนาะพี่เนี่ยปวยอ่ะใช่ตูดูได้กองๆมาไปได้โอ้ตูดูตะปวยได้บ่เนาะพี่เนี่ยปวยอ่ะใช่ โอ้ป่าวอะไรกูอ่ะเนี่ยก่อนนี้ไปก่อนนี้ไม่ใช่ป่าวป่าวมุเซ่ตะไหนมิงลาบ่เนาะอารมณ์แม้ที่เดียวชินดีได้อารมณ์มิงลาบ่เนาะอารมณ์ฉิบ่าเด้อเนาะกูอี้เนี่ยวะน่ะเป็นไลน์ออกตีจ้างออกดูเออญีเลยเนาะกูก็จ่อเตียอีต้อเปียวลงไม่เอาเลยเนาะดีไดแม้กูนอกก็ได้ไปแล้วไลน์ลื่นเลยเนาะเออเนี่ยเนี่ยเลยโต้งแต่ไปได้ไปสิเด้อเนาะบดุนั้นน่ะจูซิเตียนน่ะแล้วโอเคป่ะเนาะ ကျွန်တော်ကျောင်းသားလေးပဲသူတို့နိုင်တဲ့ကိုယ်ကျောင်းသားလေးတပွဲတစ်ပွဲကြာသွားတယ်เนาะကျင်းနေတဲ့ပွဲကိုကျန်เจ้าနဲ့ကျောင်းသားလေးတပွဲတစ်ပွဲကြာသွားတယ်เนาะကျောင်းသားလေးရှုံးသွားပါတယ်เนาะဘဏနိုင်ပါသေးတယ်ဟုတ်ကဲ့เนาะစူတောင်းလေးတွေပြေးကြပါတယ်เนาะကိုယ်အကြိုက်နဲ့ကိုယ်ဖတ်တဲ့ပုံကတော့ညာချင်းမလို့သိညင်မှုတွေမပေါအောင်လို့ဟုတ်ကဲ့ပါเนาะညာချင်းကစပီတော်တော်ထွက်မှာပေါ့မှာပ
နန်းဝင်းအောင်နော်ဟူးသားပါကဲဝနောက်စားပြီးကြောင်းလာတယ်နော်ကဲမင်္ဂလာတွဲတဲမှာမပလတ်တွဲလက်ပါနော်တွဲလက်ထိုးထားတယ်ကဘလူးမပေးထားတယ်ဒီကွတ်တွဲလက်ပါနော်အခုပိုက်ပိုက်ကြော်လိုက်ကိုပိုက်လိုက်ပါနဲ့ကြော်လာနေနေမတက်မယ်ကွာမကတော့လက်တွဲပါနော်ခဲကဘလူးစားပြပါတေကြီးပြတော့လဲပို့ဦးသားတေကြီးက2000 2000ပါနော်နံပါတ်ကစားသမားတွေအားပေးနေပါတယ်ရသပေးနိုင်တယ်ပို့ဟုတ်ကဲ့ပါနော်ကျွန်တော်လည်းဒီတိုင်းပါပဲနော်ကျွန်တော်လည်းအားပေးနေပါတယ်နော်ဘကြီးထိုးထားတယ်ကောင်းကောင်းမပေးထားတယ်နာဦးသားကဘာလို့ဆိုတာလဲဦးသားရဲ့ဘာလို့ဆိုတာလဲကျွန်တော်အခုလို့တည်းမပြောနိုင်သေးဘူးရှေ့ဦးနောင်လာမဲ့လိုက်ပြီးမှတော့ပြောလို့တော့ကျွန်တော်ခေါင်းနေရက်ကိုက်မရှင်းပြနိုင်သေးလို့ပါနော်ကျွန်တော်တမျိုးမထင်ပါနဲ့နော်ခေါင်းနေလည်းကိုက်နေပြီတဲ့နော်ခေါင်းကိုက်ရင်တော့ကတောင်းကြိုက်ညောင်းနိုင်တယ်ညောင်းနိုင်လိုက်ပါနော်တိုင်းမှာနေလည်းမနိုင်ဘူး900ရောက်ရှိပါတော့ကဲဝနာစားပြပါဝနာထိုးထားတယ်ဇီးကွက်ထုတ်ထားတယ်ကက်ကြီးမပေးထားတယ်ဒီကွက်ဟိုကျောက်ပါတယ်နော်ထွက်ထွက်သွားတာဝနာနိုင်ပါသေးတယ်မြင်းဝယ်နေနေတာဟုတ်ကဲ့ပါနော်ထူတောင်းလေးတွေတည်ကြပါစေနော်ဆန္ဒနဲ့ဘွားလေးတွေအားလုံးတစ်ခါတည်းကြားကြပါစေနော်လာပေးလိုက်ပါမယ်နော်ရှုံးရဟကကြီးရှုံးဝင်ဟုတ်ကဲ့ပါနော်ရိုးနေပါနော်ပြန်ထားလိုက်လို့ပါဘယ်ညာတော့အဲ့လိုမျိုးနေလဲကန့်တော့ကဲချုပ်လို့ပါမတက်မမတက်မတက်တခါလဲငါမတက်မှာလေမိုးကောင်းနေတယ်ဒီမှာတော့မိုးမကောင်းပါဘူးနော်အမရရင်မလဲတဲ့ချုပ်တော်မှာဆိုင်ရကဲအမကတော့အကိုရေးတယ်အဘက်ကညင်းတွေဘယ်လောက်ဈေးလဲကြာကိုချင်းတော်ညင်းတွေကတော့နည်းနည်းညင်းကညင်းကမေးတာကိုတော့ပိုးနေပါနော်ညင်းဈေးကိုကိုတော့အကိုတော့ဖြစ်ချင်တာပြောတာနော်အဲ့လေတစ်ချက်ကိုပေါ်နော်တူတာကြီးတချင်းတုံးရမှာတော့လေနောက်ဟုတ်ကဲ့ပါနော်ကျွန်တော်နောက်ပိုင်းတချင်းစုဝင်ရှိပါတယ်အကိုကံပြောတာပါလို့ကိုကတော့ကံပြောတာနော်ကံနေတယ်ကြားတယ်အားပေးနေတယ်ကိုတော့ဟုတ်ကဲ့ပါနော်အကစားသမားတွေကိုအားပေးတော့ကျွန်တော်လည်းဒီကနေ့ချစ်ပါတယ်နော်ကဲဝနာဟေးလေဗယ်ကဲပါတော့1 2ပါ11ပါနော်သူကငါးမစလိုက်တခါတက်မယ်ကိုယ်ကိုအသေးတဲ့ကဲအမကတော့11 11တွဲချစ်သွားပြီကိုယ်ကိုအသေးဖိုက်တာကောင်းကောင်းလေးတရားတော့လူနေပြီ
အလိုတော့မဟုတ်ပါဘူးနော်ဖိုက်တာကောင်းကောင်းလေးလည်းမဟုတ်ပါဘူးနော်ဘာလဲလူပြည်အများကြီးပါလားနော်ဖိုက်တာလည်းကောင်းပါနော်သူပွဲဆက်တာတွေနည်းနည်းဟိုပါဖြစ်တယ်နော်လိုက်ကြည့်ပါနော်ဘိုးလိုက်ကိုကြည့်ကျုပ်ဆိုးရတယ်ကွာကိုကိုကြီးကနော်ခဏနေပါအော်ဟိုကဘိုးလိုက်ကိုဝင်လိုက်လေနော်ဘိုးလိုက်ကရှိတယ်ဘိုးလိုက်ဟုတ်ကဲ့အားပေးဒီပါနော်ရေးဒီပါနော်အောက်ထဲဝင်လိုက်မှာလိုက်လိုက်ကိုကိုပို့တွင်းနေတော့ကြာတယ်ဓမ္မကြီးကဓမ္မကြီးအဲအားလုံးကတကြီးတရား180ကိုရမင်္ဂလာပါနော်အားလုံးကြီးတရားချင်းချင်းနဲ့ကိုလည်းပြောင်းတိုင်းမှာပါတကယ်နိုင်ပြီလေနိုင်ပြီလေကဲအမကတော့လည်းတွေ့ပါငါမစတိုက်တက်မှာပါနော်မစားသေးဘူးကိုဘာမှမစားသေးဘူးဘာမှလည်းချင်းဝဲမပြီးသေးဘူးโอ้ရပါရဟုတ်ပါဟုတ်ပါအားပြီးနေပါဟုတ်ကဲ့နော်အားပြီးနေပါနော်ဒါပဲအမှတ်ပဲโอเคโอเคအမေကိုကြည့်ကအေးသေးပဲကိုကြီးရေအမေကတော့တားမယ်ပြီးပါဘာမှမလို့ပါဝနအားပေးတယ်ဟုတ်ကဲ့ပါနော်အားပေးပါနော်မင်းနေတာတဲ့အခါဟုတ်ဟုတ်ပုံမှန်နော်ကျေးဇူးတင်ပါတယ်နော်အခုလိုမျိုးကိုကြီးပုံစံတွေနော်အခုလိုမျိုးအခုလိုမျိုးဖြည့်စည်းပေးလို့ကျေးဇူးတင်ပါတယ်လို့နော်ပုံမှန်ထောင်ပေးမယ်ကကြီးကဲဖုံးမှန်လိုက်ကွာတထောင်ကြီးပဲလာပါစေပြန်လာပြန်လိုင်းမှာပါနော်အေးစေးပါကျတော့ကြည်ကြည်ကဲအမကတော့တွဲအလဲပါနော်အခုကပတူလဲတဲ့ကျွန်တော်တော့အားပေးပါနော်ကျွန်တော်ချက်ပါနော်အားပေးတာကျွန်တော်ချက်ပါတယ်နော်ကျွန်တော်သမားတွေမဆဲဘူးဟုတ်ပါတယ်နော်ကျွန်တော်သမားတွေစပွန်ဆာတွေအချင်းကြီးလေးဟေးချုပ်ကြောင်းထူရမှာလေโอเคပါနော်နိုင်ရမယ်ကကြည်လေးလေးပဲနိုင်ပါပါနော်သူတော့ထိုင်တော့လေအမတ်သူကနီးကိုင်းနေပြေးလာတော့မယ်သူလာကသမားလေးပြင်ကိုတန်ပါပဲနော်စင်ကြီးဘဏ္ဍာရေးနိုင်အောင်လုပ်အဲ့လိုလည်းမဟုတ်ပါဘူးနော်ကိုလူကိုအားပေးတာပါနော်ကဲအမတ်ကတော့11တွဲပါနော်လို့လီလုံးစလိုက်ကွာစီပဲပါအမင်းဝနာဘက်ကိုပဲစပစ်ဖြစ်ထူပေးတယ်ဟုတ်ပါနော်ထိုးတော့ထိုးနေပါနော်အဲအဲ့ဒါမန်းလိုက်ရပါနော်အမတ်တက်ပါပြီနော်ခန်းရှင်းအပြောင်းလဲဖြစ်အောင်ဟုတ်ပါရဲ့နော်ကကြည်လာပါဟုတ်ပါဆက်တော့ကျွန်တော်ပြန်ပါနော်ဟုတ်ပါနော်ပြန်ပါဆက်တာကျွန်တော်ဒါဒါပြီးကတူဝဲဝဲရှိတယ်ကကြည်လောက်တာကွာဟုတ်ပါကိုသိန်းစောရေမကပါနော်ကိုကြီးနော်တတိယပါလေလို့ဟုတ်ကဲ့ပါနော်ကဲအမကတော့11တွဲပါကဲကဘူစားလေးလုံးနေအာဟုတ်ရနော်ပေါ့ပေါ့ကကြီးငွေအပြင်းနဲ့ဒီဒီကိုပြောနိုင်မယ်ကကြီးနိုင်ပါမယ်ဗျာဟုတ်ကဲ့ကျေးဇူးတင်ပါတော့နိုင်ပါပါနော်ကကြီးကနိုင်ပါပါနောင်နိုင်ရမယ်နော်မလုပ်ဘူးလေညီလေးနော်အမတ်ကြီးတဲ့မှာမလုပ်ပါဘူးနော်သူတို့လည်းဘုရားဆရာကနိုင်တာចောင်းသားဟုတ်လားမဟုတ်ပါဘူးနော်ចောင်းသားကဘယ်သူနဲ့လဲအဲ့ဘွဲကတော့ကျွန်တော်မသိသေးဘူးနော်ចောင်းသားဘယ်သူနဲ့ဖြစ်တာလဲတော့လောလောဆယ်ကျွန်တော်မသိသေးပါဘူးနော်189ရောက်အားလုံးမင်္ဂလာပါနော်အလုံးမလိုက်ရှင်အသေးလေးတွေပြေးခဲ့ပါလို့နော်ကဲကောင်းကောင်းစားပြပါကောင်းကောင်းထိုးရတယ်ဟုတ်ပါတယ်ကိုရှော်လေဟုတ်ကဲ့တတိယပါတယ်နော်เออนี่เลยอแมกก็หุบหยอกว่าได้ด้วยหุบ11ขึ้นตัวได้ด้วยเนี่ยใช่มั้ยเนาะกูก็ไม่อยู่ยาไปတော့เนาะนี่เนาะวันน่ะมีชมมามาซุโลเนาะวันน่ะก็เอาไปเอาไปเอาจักไปเนาะวันน่ะเลยโอเคก้องๆซ้ําไปบาทูได้กระจี้มาไปได้ไปเลยไปเลยကောင်းတယ်ကောင်းတယ်ကြားတယ်ညီလေးအေးစေနော်အကူမင်းတို့ဟိုဟာမကြည့်နော်မဟုတ်တာမလုပ်ပါဘူးနော်မင်းတို့လွှဲထားတဲ့ပုံစံပြန်လွှဲပေးမယ်ပွဲတကယ်လို့ကမကြည့်အမတ်တာနေနဲ့အကူကြည့်ထားပေးပါဦးနော်အမတ်ကမင်းနောက်တဲ့ဘက်ကဟုတ်ဖြစ်နေပြီနော်ဟိုဘက်က11ပဲရှိသေးတယ်ဟုတ်ပါနော်ဒီပုံစံလွှဲထားလဲအကူမယူတာမယူပေးဘူးနော်ညီလေးနော်โอเคโอเคโอเคကျောင်းသားပြောနေတာတပည့်ကြီးတယ်ဟုတ်ကဲ့ပါနော်ပြောချင်တယ်လို့ပြောပါတယ်နော်ကျွန်တော်အဖေနေလေးတိုက်မယ်နော်အဖေနေသေးပန်းခံရမယ်ကဲကောင်းကောင်းထောင်ပေးတာတယ်ဝနာဟိုးကောင်းနေကောင်းနေညီကောင်းနေအားမင်းစီတာစီတာလေးစီပဲဟုတ်ကဲ့မရှိသေးပါဘူးနော်ကျွန်တော်ကတော့စီတာထိုးရတယ်မှန်လာရဲ့အကူကနောက်ရက်2000ဖက်ရအောင်လုပ်ကြည့်ပြီချင်းကြော်လိုက်ဖိုက်ကြော်လိုက်
Okay, emang kalau. Betul mereka. Lebih hebat, loh. Nanti jemini, okay, bano. Naya madu itu jenol ada di sana. Kalau nanti ada sudang bila ada, loh, mana kalau jenol apa ini dah kau. Okay, bano. Okay. Okay, emang kalau, ho. Lebih mana? ไม่ได้เลยนะเนาะแบบไหนนี่อ่ะบ่เลยเพราะว่าอีเนี่ยสายนี่นี่พี่กูอีเนี่ยบ่มันรู้บ่มันรู้ได้เอาชื่อเดียวบ่โอเคป่ะเนาะเจอได้มั้ยเนาะบ่มันรู้ได้เอาชื่อมันสัญญานี่จนเราได้แล้วป่ะเนาะกูว่ายากกว่าเออเลยมา ดีเลยมาจ่ะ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 โอเควันหน้าเหรอเนาะตะเกยบ่าเนาะตะเกยบ่ลีซาเว้บ่นึกลงไม่ได้เนาะตรุเนี่ยเว้ปัจฉินนี่มาซาเวอ้าดิอลุจุไรซาเวอ้าดิโหเนี่ยเว้ตะแบกขันท้อดาดิเนาะอะกูดิปัจฉินนี่มาวนหยองไล่ลุดาดิเนาะเซ่ๆๆซีละบ่าเว้เจนนี่กระทาตะมานี่เตะอะหลอกบ่ก้าวไปเว้วะก้าวๆได้สู่อยู่วันหน้ากูก็ก้าวเนี่ยเนาะใช่ๆๆๆบ่ามีมีเนี่ย Okay, emang kalau kuat level ซาบิ่งป่าวเปลี่ยนอมักกับอีซีเฮ้ยแกบลูซาบิ่งป่าวอมักก็11.8ป่าวแกบลูโทรได้ก็เนี่ยมามีอยู่นี่สิล่ะสิแกอมักก็ป่วยอเลเว่นมาเนาะป่วยอย่างงงเลยตู้จะฉุกเลยก็มวยละแกจิ อะไรมันเยอะไปเนาะกระดานมาเลยน่าเลยไม่ว่าตัวอะไรรันรันดีดูเลยเนาะวันนั้นแกยิงเนี่ยเลยโซ่กูเลยกูเนี่ยเลยโซ่กูเลยกางเงาเนี่ยเราเนี่ยเนี่ยเอาไม่เลยช่องเนี่ยเลยโซ่กูเลยวันนั้นอะไรเขาเก็บไปเนาะไอ้ลุงนิวโซ่เก็บบุหรี่มาตัวกางเงาเนี่ยตัวสุ่มีดาวเนาะเราจะเอาไปตัวกับลูกูจะเดี๋ยวไปเอาตัวพี่เลยตัวสิงคลีลีตัวจะเอาเมสซ่ามาเนาะรู้ตัวนี้รู้ตัวเดียววันนี้แล้วกูตีดาวเราเมสเมสซ่าเนี่ยเสร็จมา
ရလာကြီးကကြီးလေးပြောပြပါနော်ကျွန်တော်ကိုယ်တိုင်ဆက်ပြီးဘာလို့နေပြန်တဲတဲ့ဟုတ်ပါရဲ့နော်တော်တော်ဆက်လိုက်တဲ့နေပါနော်သူတို့ကနော်ကျွန်တော်နားလည်ပြပါလို့တိတ်နေတော့ချင်းချင်းပေါ်မဆက်ကြမှာနေနေနော်ကဲအမှန်ကတော့11 point ပါရှိတာရှိတာကြီးပါပြီရှိပါOh, my God.
ကူးစာကိုနဲ့စားမယ်ဟုတ်ကဲ့ပါနော်ကျန်မေးုံလေးညီလေးဗာမေးတာလားဟုတ်ကဲ့တပွဲလေးပါပဲနော်ကိုကျော်မေးမင်္ဂလာပါနော်လှုပ်ထားရတယ်တမတ်ထဲရဟုတ်ကဲ့ပါနော်ပြောလိုက်ပါမယ်လူလေးတတိထုအားလေးဗာမေးညီလေးဗာမေးစီးလားဆေးရမကြတဲ့အစီပဲစီးလားဝိုင်းနိုင်ငိမ့်တာမဟုတ်လေဒီကိုစီးရအောင်။ Okay, ကောင်းကောင်းစားပစ်ပါ။ခူရတယ်။ကကြီးမပေးတာတယ်။ပြင်းမလို့။ပြင်းကောင်းပါလိမ့်မယ်မိပါ။ပြီးပါမှာ။ဘာသာများ။အဲ့တော့ဘာသာလဲ။ဝနာပါသားသူကောင်းလာတယ်ဟုတ်ကဲ့ပါနော်ကောင်းပါတယ်လို့နော်ကဲအားလုံးပဲကြည့်ကြည့်တယောက်ချင်းနေရအားလုံးမင်္ဂလာပါနော်မင်္ဂလာရှိတော့ညာချမ်းလေးပါလို့နော်ကဲကပလူးစားပဲပါကိုကြီးဘွဲကတော်တော်တာတာဟာလာအေးအဲ့ဒါမှကြီးတဲ့ကောင်လေးငါဖက်နဲ့မနေနိုင်တော့အော်မဟုတ် sorry ပါဟုတ်လေဟာလေမေးသွားတယ်ငါသူ့မသိဘူးငါသတိမရဘူးငါသူ့မသိဘူးကပလူးကနေပါလာတော့မသိဘူးကောင်းကောင်းကြီး sorry ဘူရီကိုမော်တန်ခဲ့တယ်ပြောရအောင်ဘူရီရဟိုရီကဘူရီပေါ်လာပြီးကြံနေတာဘူရီရမ်းနေတာမဟုတ်ဘူးဘူရီပေါ်လာပြီးကြံနေတာဟုတ်ပါအောင်နော်ဘူရီပွဲကတော်တော်လားဟုတ်ပါအောင်နော်ကျွန်တော်တရေနဲ့ပါနော်ကျွန်တော်ကဂရုံးလေးနဲ့တူးဝမ်းပါနော်ခြိခွင်းကြော်ပါနော်11 point 11ပါနော်အဲ့ဒါကြည့်နေတာလေဟုတ်ကဲ့ပါနော်အမေကတော့ point 1ပါနော်ရာယူပါရတဲ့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 ဘယ်ပွဲလဲဘယ်ပွားနေဘယ်ချတယ်ဒီဘယ်ရောက်နေနေဘယ်ကျွန်တော်ချေစောကြီးဘယ်ကျွန်တော်ချေစောကြီးဘယ်ကျွန်တော်ချေစောကြီးရတယ်အခုနားလေလို့အခုမားတာလို့အာမင်းကမင်းကမနေလိုက်တာဟဲ့ no speed don't talk ki စမ်းပထမအခုငှားထိုးတော့ကိုကြီးကဟိုဘက်နားကိုတမဲကိုခေါ်တာခဏကြာခဏကြာ80နဲ့လူမသားတမောတော်တော်ငါလိုက်တယ်မှာဆေးမိနေမှာ sorry ဗျာဒီမှာဟုတ်တယ်ကဒါမှမဟုတ်အောင်ဆက်နော်တကယ်ဟုတ်ကဲ့ဒါတော့11 point ပါနော်11 point ပါနော်ညောပါညောပါညောပါဝေးရကနော်နင်းနေဘူးနင်းနေလေဟုတ်ကဲ့အမေကတော့11 point ပါနော်ချက်ခွင်းနဲ့ကြာပါကိုရတဲ့ချစ်ချင်းပါချစ်ချင်းပါရောမရပါဘူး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 အေးရေတော့အဲ့လိုမှတော့တော်တော်များများပါလေ။ဒါကကောင်းတော့အဲ့မှာတော့ကြာ။ကိုယ်အားဆိုင်ရတဲ့ချိန်မှာကိုကလမ်းပြီးတော့အမေ့ပြီးတော့သူ့ကိုကြောက်တယ်။ Most speed don't talk ။ဒါသူတို့ကမှန်ပါတယ်။ကိုမားနေတယ်နော်ဝင်ခိုင်းရတဲ့တတိရှိပါတယ်နော်။ Okay ပွဲစလိုက်ကောင်းနော်။ဒါသူ့ဘက်ကမမားပါဘူးနော်။သူပြောကြတယ်လေဆယ်တယ်မဟုတ်ပါဘူး။ဒီမီလေးတွေနော်။ Okay ။ကပူးစားပဲပါ။ကူလာတယ်ဘောင်းဘောင်းမာလာတယ်အမေဘာနေစီတာစီတာစီတာဒီတလုံးတို့ရဲ့တမက်ရည်လက်ဆိုမင်းထက်ကြကြီးကြည့်ဟဲ့လား तू ကအလေအောင်ဆိုက်ကြတယ်ဆိုရလွတ်တယ်ကြည့်ဒါပေမဲ့ तू ကဂုံသူတို့ချိုးချတာတော့ခက်အပေါ်အားဒီလိုအားဒီလိုလူလူလဲတဲ့ကောင်းလေးနေရှင်ရှင်ဘိုးကြီးတိတိနေတာဘာလို့လဲဘယ်နေတာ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 လ
တယ်ကြီးပဲရှိတာရှိတယ်တယ်ကြီးဘယ်လောက်လဲဆိုတော့တယ်ကြီးကတော့အကုန်တော့20နှစ်ပါနော်2000မှာကိုနာဖရိုက်ရကိုကိုနာပေါ်ကြီးကလွင့်နေတာဟုတ်ကဲ့လွင့်နေပါတယ်နော်ခိုးရတယ်ဈေးကထုတ်ပေးရတယ်တက်ကြီးမားပေးရတယ်ဈေးကအောင်ပဲအားလုံးပဲကြည့်ကြောက်ရှင်နေအားလုံးမင်္ဂလာပါနော်မင်္ဂလာရှိသောညချမ်းလေးပါနော်နောက်တဲ့စပွဲကောင်းများရှိနေကျွန်တော်ထက်လွင်ပေးပါမယ်နော်အဲအားလုံးဖြစ်ပါတယ်နော်အားလုံးပဲကြည့်ကြပါလို့နော်ကြည့်ကြပါမယ်နော်ကဆုံးမယ်လို့ငါတို့ပွဲရှိတယ်ရရရခဏနေဝေးရရသားကြီးလောင်းရသားကြီးရသားကြီးချီးမွေးချီးမွေးပဲကြားမလို့အားလုံးပဲရှိတယ်။ဘာပဲပြီးရအောင်ပဲနော်။ကောင်းကောင်းပဲရှိမျိုး။ဆိုင်ရရှိပါပါနော်။ဝင်ကောင်းလေးရေ။ဟုတ်ပဲ။တဲသေးတော့မယ်တဲသေးတော့မယ်။